နေ့ညပိုင်းယောဂီပေါင်းတို့အားဥစဉ်တို့ယေရှုဆက်မဲ့တရားတော်ကတတိတရားလက်ကင်ထားဘာတရားတော်ပါလဲတရားရှင်ဤလိုစံတော်တော်အတိုင်းတရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆက်ရလုပ်ပြီးထိုတို့ထွန်းထွန်းနဲ့ဒန္တဉဏ်ရောက်သစ္စာဆိုင်အောင်ဘောဘောညွန်ပြဆုဆုံးမခဲ့တဲ့ကျေးဇူးတော်ရှင်အကမဟာပန္တိတာမဂုဆရောဘုရားကြီးညံတော်အားဥထိတ်မှပန်ဆင်ပြီးနေပြည်တော်ဇဘုတိရီမြို့နယ်ဘောဇကန်နယ်တွင်၌သတင်းသုံးနေထိုင်ကြကုန်သောဆရာတော်တန်ခါတော်ရှင်မြတ်များ၏ဘုံရိပ်ကံရိပ်မေတ္တာရိပ်တို့ကိုခိုလုံကဥစဉ်တို့လေ့လာထားသလောက်ကြိုးစားထားသလောက်ညံရောက်သလောက်ကိုယောဂီပေါင်းတို့အားဟောပြောပြတာပေးမှဖြစ်ပါれ။အစဉ်တို့ဟောပြောပြတာမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားရတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲကျင့်ကြံကြိုးကုပ်ပွားများအားထုတ်ပြီးဒီဘဝဒီခန္ဓာမဆော့မီမဆိုင်ဘဝင်နိဗ္ဗာန်မြင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေလို့ရေဥစွာမေတ္တာများပို့သလိုက်ပါれမေတ္တာပို့သတဲ့အတိုင်းလဲကြိုးစားအားထုတ်ကြပါလို့ထမှန်ပြီးတိုက်တွန်းလိုက်ပါれယောဂီပေါင်းတို့ဥစဉ်တို့ဟောပြောမယ့်သစ္စာတရားများကိုမိမိတို့ခန္ဓာကိုယ်ဣရိယာပုတ်လေးမျှတစွာဖြင့်ရိုးရိုးသေးသေးလေးလေးစားစားနဲ့အာယုမှတ်သားနိုင်ကြပါပြီ။သန္တရာကြီးကရှိလာတဲ့နည်းအမြ။မိဘဆွေမျိုးညာတကာဆိုတာမတော်ဘူးတဲ့သူမရှိကြသည်မို့။ယောဂီတို့စနုတ်တွေသည်သန္တရာတကျော်မှဝိပဿနာတရားတွေကိုစူးစမ်းထုတ်ခဲ့လေတော့ကြည်စံသူဘဝတကွေ့မှပြန်ပြီးတော့မဆုံရဘူးလား။မှန်ပါဗျာ။ယောဂီတို့စနုတ်ဘဝတကွေ့ပြန်ဆုံတွေ့ရတာဒီသစ္စာတိကဲ့လို့လားမတိကဲ့လို့လားကဲသစ္စာမတိလို့ပြန်ဆုံတာဘောမြတ်စွာတန်တရာအထဲမှာယောဂရီဥစ္စံတို့တွေ့ခန္ဓာရုပ်ပုံအမျိုးစုံအောင်ဘာကြောင့်ကျင်လည်ရတယ်လဲဆိုရင်တဲ့သစ္စာမတိကဲ့လို့ဘာမတိကဲ့လို့အကြောင်းဖျားရှင်လို့ကြောင့်မိုးစရိုကြီးကပြောပါသစ္စာ၄ပါးများမသိသေးရင်သစ္စာ၄ပါးများသိအောင်ကြိုးစားအားထုတ်မှုမလုပ်သေးရင်တဲ့ယောဂီတို့စနုတ်တွေသည်တဲ့နောက်ထပ်တစ်ပံခန္ဓာရုပ်ပုံအမျိုးစုံအောင်တန်တရာအแทမှာထပ်ပြီးတော့ကျင်လည်ရအောင်မေဒါကမိုးစရိယဘာပြောလဲဆိုရင်သစ္စာ၄ပါးကိုသိကျင်တဲ့ဆိုရင်တန်တရာထဲမှာပြန်ပြီးတော့မလဲကျင်ဘူးဆိုရင်တဲ့ကိုယ်ရေးကိုရှေ့ထားမေဘယ်လိုပြောလဲယောဂရုဇနောဆိုတာအတူတူပဲဗျာเนาะကိုရေးကိုရှေ့မထားပဲ ਨੇ သူများရေရှေ့ထားပြီးတော့ဩဆိုတော့ဤစကားနဲ့ပြောရင်ရှေ့နောက်တက်အောင်မထားတတ်တာပေါ့เนาะဤတဲ့ရှင်အောင်ပြောရင်ဆရာကြီးကဘာလို့ပြောလဲဆိုရှေ့နောက်မခွဲကြတတ်ဘူးတဲ့ဆရာကြီးကဒီလိုပြောတာပေါ့เนาะယောဂရုဇနောဆိုတာရှေ့နောက်မခွဲကြတတ်လို့လဲခန္ဓာယုတ်ပုံမျိုးစုံတန်တရာအแทမှာကျင်လည်ကြရတာပေါ့เนาะသရိယဘလိုပြောလဲဆိုရင်တရားရှာတဲ့အရေးသည်မိမိအရေးတဲ့တရားရှာတဲ့မိမိအရေးကိုရှေ့ထားပြီးတော့တာယသမီးစီဝါရေးတွေကိုနောက်ထားရမယ်လို့ပြောတယ်။အဲဒါလို့ရှေ့နောက်ခွတ်တတ်ဖို့ဆိုရင်တတိရှိဖို့လိုတယ်။ဘာရှိဖို့လိုလဲ။ဒီတဲ့ရှင်အောင်ပြောရင်တတိတရားကိုလက်ကင်ထားမှာပေါ့။ဘယ်အလောက်ကနံပါတ်၁ဘယ်လောက်ကနံပါတ်၂ဘယ်လောက်ကရှေ့ထားရမယ်ဘယ်လောက်ကနောက်ထားရမယ်ဆိုတာတတိရှိမှခွဲတတ်တာဘာရှိမှဘောဆက်တဲ့သန္တာဆက်တဲ့ယောဂရုဇနုဆိုတာတတိအာနေခဲ့တယ်တတိချို့တဲ့ခဲ့တယ်တတိအာမကောင်းခဲ့ဘူးတင်းနဲ့နှစ်နဲ့လည်းတစ်ကရှေ့ရမှမသိနှစ်ကနောက်ရမှမသိကိုရေးကရှေ့ရမှမသိသူများကြီးကနောက်ကမှမသိဆိုပြီးတော့တင်းနဲ့နှစ်နဲ့လည်းရှေ့နောက်မသိခဲ့သူအေးကိုရေးလည်းရှေ့ထားနောက်ထားမခွဲခြားတတ်လို့တတိတရားလည်းအာမကောင်းတော့
ယောဂီတို့ဦးဇနိုးတွေဆင်ကျင်မှုတွေပေါ့တတိတရားအမကောင်းရင်ဆင်ကျင်မှုတွေဟာတလွဲကြီးဖြစ်တာလို့ပြောတယ်နော်ယောဂီတို့ပြောကြပါတယ်နော်ဒီလိုမှသိရင်ငါမပြောလိုက်ပါဘူးဒီလိုမှသိရင်ငါမလုပ်လိုက်ပါဘူးဒီလိုကြီးဖြစ်သွားမယ်ဆိုရင်ဒီပြဿနာကြီးငါဖြစ်အောင်မပြောလိုက်ပါဘူးဒီပြဿနာကြီးဖြစ်အောင်ငါမဖန်တီးလိုက်ပါဘူးဆိုတာဒါရီယာဘာကြောင့်ဖြစ်ရသလဲဆိုရင်တတိမဲ့လို့ဖြစ်တာဘာမဲ့လို့ဒါတော်တော်များများဖြစ်ဘူးကြပါတယ်နော်ပြဿနာအကြီးမဟုတ်တောင်မှအသေးအကြီးအနည်းများတော့ယောဂီတို့စနို့ဆိုတာအမှုကိစ္စဆိုတာဘယ်သူမှမကင်းဘူးလေအမှုကိစ္စကင်းတဲ့ပုဂ္ဂိုလ်ပါသလားကိစ္စများများအကုန်သိတယ်အကုန်သိတယ်ကိုနေတဲ့ပုံဘာများတယ်ဆိုတာအကုန်သိတယ်လူတစ်ခုအပူမှုရတဲ့အကုန်သိတယ်နော်အသက်တရားမနေရရာဝါသောဘဟုကိစောသူတို့လောကထဲမှာပြောနေတာเนาะပြောတော့ပြောတယ်ကြလွတ်အောင်မရှိအောင်ဘာလို့လွတ်အောင်မရှောင်တာလဲဆိုတတိတရားကိုလက်ကင်မထားသေးလို့ဘာတရားကိုအရေးကြီးတယ်ကြเนาะပြောလိုက်တဲ့စကားပေါ်တော့မဖြစ်စေရဘူးတဲ့ကိုလှုပ်တဲ့လှုပ်ရှားမှုအလုပ်ဟာပေါ်ပြက်ပြက်မဖြစ်စေရဘူးကိုအတွေးတဲ့အတွေးအကျင်ဟာအရေးမရအဖက်မရအတွေးတွေမတွေးရဘူးတတိတရားကိုလက်ကင်မထိုင်ပြောလိုက်တဲ့စကားကလည်းအကျိုးမရှိဘူးခန္ဓာကိုယ်လှုပ်ရှားတဲ့အမှုရာလည်းအကျိုးမရှိဘူးအတွေးအကြံတွေကလည်းအနှစ်မပါဘူးလို့ပြောတယ်နော်တတိတရားကိုလက်ကင်မထားဘူးဆိုရင်အချင်းဤအကျိုးမဲ့အလကားဖြစ်တာများတယ်လို့ပြောတာအဲ့ဒါလို့လည်းဘဝကိုဖြတ်တန်းရင်လျှောက်လိုက်ရင်လည်းယောဂီဦးဇင်တို့ကကိုယ်ရည်ကိုရှေ့ထားမှာမတည်ဘူးနော်အသက်30ကျော်လဲသူများအရင်နဲ့ပြီးအသက်40ကျော်လဲသူများအရင်နဲ့ပြီးအသက်50ကျော်လဲသူများအရင်နဲ့ပြီး60ကျော်လဲသူများအရင်နဲ့ပြီးနောက်ဆုံးဂိတ်ဆုံးပေါ့85နှစ်မလောက်တဲ့အကုန်နေရမယ်ဆိုတာသိကြလားဒါတော့သိသား85နှစ်အတိအကျနေရမယ်ဆိုတာမသိကြဘူးပြမတိကြတဲ့ဘဝမှာနေရတာမရေရတဲ့ဘဝမှာနေရတာမဖြစ်တာတဲ့ဘဝမှာနေရတာတောင်တတိတရားကိုလက်ကင်မထားနိုင်သေးဘူးဆိုရင်တော့လုံးသမ ्या အလုတ်ကအလွဲတွေကြီးပဲပြောသမ ्या အပြောကအလွဲတွေကြီးပဲတွေးသမ ्या တွေ့ရအလွဲတွေကြီးဖြစ်နေဦးမှာပဲကိုကိုကိုပြန်ပြီးတော့သုံးသပ်ရတာကိုကိုကိုပြန်ပြီးတော့ဆင်ခြင်ရတာကိုကိုကိုပြန်ပြီးတော့တတိထားနိုင်အောင်လုံးလစိုက်ထုတ်ရတာတရတရကုံသွားတဲ့အချိန်နဲ့တလတလကုံသွားတာတွေတနစ်နစ်နစ်ကုံသွားတဲ့တသက်တသက်ကြီးသွားတာတွေဟာညာစစ်ဖို့ပြောနေတာเนาะတတိထားတာရဲ့တတိလွတ်တာရဲ့ဘယ်တင်းရများတတိလွတ်တာများတယ်เนาะအဲ့ဒီတတိတလုံးကိုလက်ကင်မထားတဲ့ကာကြတော့အရှုံးနေကြီးများတာကိုလှုပ်တဲ့လှုပ်တွေမကြီးပွားဘဲနဲ့ဆုတ်ယုတ်သွားတာတွေတချို့မရှိဘူးလားရှိလားအဲ့ဒါတတိမပါလို့ဖြစ်တာပြည့်တတိမပါလို့ဖြစ်တာအော်ပြက်ပြက်တွေများတာပေါ့အလေးမထားတာဂယုမစိုက်တာပေါ့နော်အလေးမထားဂယုမစိုက်မှုတွေအရတတိကင်းမဲ့လို့တတိအားနဲ့လို့တတိချို့တဲ့လို့တတိအားမစိုက်နိုင်လို့ဖြစ်ကြတာတခြားအလုပ်မပြောနဲ့ကူတရားနာတဲ့အလုပ်တောင်တတိလေးချွတ်ချော်သွားရင်အတွေးရရောက်ချင်အောင်ရောက်တာအတွေးကရောက်ချင်အောင်မရောက်ဘူးလားရောက်လားရောက်ချင်အောင်ရောက်တနည်းအားရိတ်တာမှာဥစဉ်တရားဟုံးနဲ့သစ္စာဘယ်နှပါဆိုရှိရတကမကြီးကထအော်တယ်၅ပါးပါခရရအဲ့ဒါဘာလွတ်နေတာလဲတခြားဘွယ်လားတရားဘွယ်လားရှိတဲ့တရားတရားနာနေရင်နဲ့သစ္စာဘယ်နှပါတော့ဆို၅ပါးပါခရရသစ္စာ၄ပါးပဲရှိတာလေ၅ပါးဆိုတာတော့သူဖြည့်လို့တိုးသွားတာပေါ့သစ္စာဘယ်နှပါရှိရ၄ပါးပဲရှိတာเนาะတတိယအတ္တပဲဒီတရားနာနေတာတောင်မှတရားနာရတဲ့တတိကပ်ပြီးစိတ်မရောက်နိုင်ဘူးတန်တုနာထတာတုကမနတိကရောထလို့ပြောတာဟုတ်ပြတန်ထုငါဟောမဲ့တရားကိုသူသေးသေးချာချာနာထနာကြာကြာတာတုကံကောင်းမွန်စွာမနတိနှလုံးသားရဲဆွဲအောင်ခန္ဓာရဲဆွဲအောင်ကရောထပြုလုပ်ကြနာကြာကြာလို့ပြောတာဟုတ်တရားတန်ကိုတဲ့ဘယ်လိုနာကြာမလဲဆိုရင်နှလုံးသားရဲ့ဆွဲအောင်ခန္ဓာတဲ့မြဲအောင်ဘယ်လိုနာမလဲသစ္စာတရားအဲ့ဒါလိုနာရတာဗျတန်တုနာထမနတိကရောထဆိုတာဒါပြောတာမဟုတ်စတော်ကြီးကဒါကိုလူရင်းတူရှင်လေးပြောထားတယ်နာတဲ့တိုင်းလေတီးကြပါစေတီးတဲ့တိုင်းလေ
ချင်းချင်းဂျိုကိုအာထုံနိုင်ပါစေဆိုတာမိုးစရိယအဲ့ဒီပါဠိလေးကိုယူပြောထားတာ။နားတဲ့အတိုင်းလေသိကြပါစေ။သိတဲ့အတိုင်းလေကျင့်နိုင်ပါစေပေါ့။ဒါလေးကိုယူပြောထားတာ။နားကြားတဲ့တရားသည်နှလုံးသားထဲစွဲအောင်ခန္ဓာထဲမြဲအောင်ဘယ်လိုပြောလဲ။သစ္စာတရားဘာတရားအဲ့ဒါတတိရှိမှဘာရှိမှအခုလိုတရားနာနေတဲ့အချိန်မှာစုဆိုင်မှုအာနေသွားရင်မရဘူးဗျဒါကြောင့်တရားကိုဘယ်လိုနာမလဲဆိုရင်နဲ့သမာဓိနဲ့နာဘယ်လိုပြောလဲအဲ့နဲ့စာသံပါနေတယ်နော်စုဆိုင်ပြီးတော့နာလိုနာမယ်တချို့ကတမာတိနဲ့နာဆိုတော့ဒီလိုကြီးထိုင်ရမယ်ထင်နေပါဘူးဗျနော်စုဆိုင်ပြီးတော့နာလို့ပြောတာရှင်းအောင်ပြောရင်ပေါ့နော်ဒီတရားတော်ကိုစုဆိုင်ပြီးတော့အာယုံတပါစိတ်မသွားစေပဲနဲ့တရားတန်ဟာနာရရဝင်ပြီးတော့နှလုံးသားထဲမှာစီစင်းပြီးတော့ခန္ဓာထဲမှာမြဲရမယ်လို့ပြောတာအဲ့ဒီတရားတန်ဟာမိုးစရရဲ့တရားပဲနာတော့ဦးဇင်းတို့ဟောတဲ့တရားပဲနာနာအဲ့ဒီတရားတန်လေအတန်နဲ့နားနဲ့ဒိုင်းဆိုတိုက်ပြီးနားထဲမှာစစ်စင်းပြီးနှလုံးသားထဲမှာတောက်လျှောက်သွားပြီးတော့ခန္ဓာထဲမှာအဲ့ဒီတရားတန်ဟာတန်မှုကဲ့သို့မြဲနေရမယ်လို့ပြောတာတရားနာနည်းပြောနေတာနော်တရားနာရတာလွယ်သလားပြီးပြီးရောနာလို့မရဘူးပြဆွဲမြဲအောင်နာရတာဘယ်လိုနာရတာတရားတစ်ပုတ်ကတိတ်တန်ဖို့ကြီးတာဟုတ်ပြနော်ရရှိရလို့ကြောင့်မိုးစရိတို့ဟောတော်တဲ့တရားတပုတ်ဆိုရင်ဘယ်ရွှေနဲ့လဲနိုင်မလဲအစ်စ်တရားအနှစ်တရားရွှေထက်တန်ဖိုးကြီးတဲ့တရားတွေလေပြောတော်တယ်နော်အစ်စ်တရားအနှစ်တရားရွှေထက်တန်ဖိုးကြီးတဲ့တရားပြောကြည့်မယ်အစ်စ်တရားအနှစ်တရားရွှေထက်တန်ဖိုးကြီးတဲ့တရားသစ္စာတရားဗျမောင်မိုက်တဲ့ကဘာကြီးတွေကနေအလင်းထဲကိုဆွဲထုတ်တဲ့တရားဒုက္ခသစ္စာနဲ့ပြီးတော့မကသစ္စာပွားမြိုင်နိုင်အောင်ဆွတ်ထုတ်တဲ့တရားသမုဒိယသစ္စာကိုပယ်တတ်ပြီးတော့និရောဓသစ္စာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ဆွတ်ထုတ်တဲ့တရားကိလေသာတောင်းတဲ့သမုဒိယတွေတဲ့ဝဲလည်နေတဲ့နေရာနဲ့ထုတ်ဆောင်ပြီးတော့နိဗ္ဗာန်တကားဝကိုပို့ဆောင်တဲ့တရားအဲ့ဒါကိုသစ္စာတရားလို့ပြောတာဒီလိုလေးနဲ့တဲ့သစ္စာတရားတဘောမှာတခန္ဓာတတန်တရားမှာနာတစုံနဲ့နာကွင်းရတာအကျိုးမများဘူးလားဒီဘဝမှာတခန္ဓာနော်တတန်တရားမှာယောဂီဦးဇင်းတို့ဆိုတာနားတစုံပဲရတာအဲ့ဒီနားတစုံကလည်းတောက်လျှောက်ဒီအတန်တွေကိုကြည်လင်ပီတစွာကြားနိုင်တယ်လို့ပြောလို့မရဘူးလေတချို့ဆိုယောဂါကြောင့်နားတွေလေးပြီးထိုင်းသွားတာရှိတယ်လေအဲ့တော့ယောဂီဦးဇင်းရဲ့နားတစုံကတရားတန်ကိုအပီအပြင်ကြည်ကြည်လင်လင်ကြားနိုင်နာနိုင်တဲ့ချိန်မှာစုစုနစ်နစ်သေချာကိုနားထောင်ပြီးနာထားမှတရားဆိုတာနှလုံးသားထဲစီစဉ်ပြီးတော့ခန္ဓာထဲမှာမြဲတာတွေပြည့်ဒီခန္ဓာကိုယ်ကြီးကိုကောင်းကောင်းအသုံးချရမယ်ဒီနာတစုံကိုကောင်းကောင်းအသုံးချရမယ်လို့ပြောတာအကြောင်းမဟုတ်ဆိုလို့ပြောလိုက်တဲ့စကားလုံးဆိုကြည်ပါလားဒါယောဂီတို့ဆိုတော့မကြားဘူးတဲ့စကားလုံးနေတဘဝမှာတခန္ဓာတဲ့တတန်တရားမှာနာတစုံပဲရတာတဲ့မဟုတ်ဆိုလို့ကသိပြောတတ်တယ်ပြည့်တဘဝမှာဒီတခန္ဓာပဲရတယ်ဒီတခန္ဓာလည်းအသက်အပိုင်းခြားနဲ့မဆိုင်ဘူးတချို့ဆိုရင်တော့လေးဖြတ်ကံဖြတ်ဝိချေနဲ့ဂရင်ပေါ်မှာပက်လက်ကြီးတုံလုံးကြီးမှောက်ရက်ကြီးဒီလိုတွေများဖြစ်သွားရင်ဒီခန္ဓာကြီးကကိုယ်သုံးကျင်တယ်လို့သုံးလို့မရတော့ဒီခန္ဓာကြီးကနော်ဒီလိုတရားကြာကြာနာနာထိုင်လို့မရတော့ဘူးတရားကြာကြာနာနာအားထုတ်လို့မရတော့ဒီနာရဇုံကလည်းဝါသွားပြီးလေးသွားပြီးအတန်ကြီးကမကြတဲ့ကြဝါတတားတွေဖြစ်သွားပြီဆိုရင်သစ္စာတရားဆံကိုသိချမနာနိုင်တော့ဘူးဒီလိုဥစဉ်တို့ဟောကြားတဲ့တရားနားကြည့်ပါလားဘာတွေပြောနေတာအနည်းတရားသာမကြဘူးလားဟာနာကတိတ်မကောင်းတော့ဘူးနေအသက်ဘယ်လောက်တော့30ပဲရှိသေးတယ်ဘလို့ဖြစ်တာတော့ယောဂါကြောင့်နဲ့တူပါရဲ့နားတစုံကသူများပြောရင်အားဆိုင်နားထောင်နေရတာနားအကြတ်တက်တယ်မကောင်းတော့ဘူးသောတပတာဒါအမြဲတမ်းအကြည်တက်တယ်အကောင်းကြားမယ်လို့မယူဆနဲ့အချိန်မီပျက်စီးနိုင်တယ်ဒီခန္ဓာကိုယ်ကြီးကလည်းဒီလိုကြမ်းမာတန်ဆွမ်းပြီးတော့နှံ့နိုင်တွားနိုင်တုံနိုင်ရှားနိုင်နေဆိုတော့ပြီးတော့ကိုယ့်ကိုယ်ကိုအတ္တမနာတွေတက်မနေနဲ့အချိန်မီပျက်စီးသွားနိုင်တယ်ဒီခန္ဓာကိုယ်ကြီးရတယ်လေတချို့ဆိုတောက်လျှောက်မပျက်စီးဘဲနဲ့ခံနေရတာနော်
အချို့ဆိုနော်ငိုးဆိုတော့ဤစကားနဲ့ပြောရင်တော့ကံဖြတ်တာပေါ့ဘာဖြတ်တာလဲလောကကတော့လေဖြတ်တယ်လို့ပြောတာဟုတ်ပြန်နော်ပါးရီကျွဲပြီးတော့စကားလည်းပြီးပြီးမပြောနိုင်တော့ဘူးလေသူများမေးလဲအာဘာရောဘာလို့ဆိုဖြစ်ကုန်ပြီလေအဲ့လိုကြရင်ကိုမရှင်းတာကိုနားမလဲတာမေးဖို့တောင်မှစကလုံးပြီးပြီးသားသားကိုနှုတ်ကမထွက်နိုင်တော့ဘူးလေကံတရားတွေကသိစံကျဲခန္ဓာကိုယ်လှုပ်ရှားနိုင်အောင်နားတွေအကြတတ်တွေကောင်းကံအခွင့်လာဘလောက်ပေးထားတယ်ဆိုတာယောဂီတို့ဥစဉ်တို့သိသလားခန္ဓာကိုယ်ကောင်းတော့နားအကြအာယုံတွေကောင်းတော့ကောင်းကောင်းအသုံးချဒီနည်းနဲ့မနှက်ပြန်တောင်ပြောနိုင်သလားလက်တွေ့ကြကြအခုမကောင်းဘူးလားခန္ဓာကိုယ်ကြီးလည်းကောင်းနေတယ်နားအကြတတ်တွေလည်းကောင်းနေတယ်အသွေးတော်တွေအသွေးသားတွေအကုန်လုံးကောင်းနေသေးတယ်မနှက်ပြန်ဒီလိုကြီးကောင်းလာမယ်လို့ဥစဉ်တို့လည်းမပြောနိုင်ဘူးယောဂီတို့လည်းမပြောနိုင်ဘူးအနတ္တလို့ဘုရားဟောထားတာ哦ပြကိုယ်ပိုင်နာတစ်ခုမှမရှိဘူးလေကိုယ်ပိုင်နာများရှိသလားအဲ့ဒါလို့နှလုံးသွင်းလိုက်ရင်တရက်တရက်အချိန်တွေကိုအကောင်းဆုံးအသုံးချရဲသွားပြီတနေ့တနေ့အချိန်တွေကိုအကျိုးရှိရှိအသုံးချရဲသွားပြီတရက်တရက်အချိန်တွေကိုတန်ဖိုးရှိရှိအသုံးချရဲသွားပြီတနေ့တော့အချင်းတွေကိုအလကားမဖြုံးကျင်တော့ဘူးဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့လေတန်ဖိုးရှိအောင်အသုံးချဖို့ပါရှိအောင်ဒါကြောင့်မောဂုစရိုကြီးကပြောတယ်နော်ကိုယ်ရေးကိုရှည်လေးထားကြည့်လိုက်စမ်းပါတဲ့ဘာသမီးစီဝါရေးတွေကိုဘုန်းကြီးကမလုံးနဲ့လို့ပြောတာမဟုတ်ဘူးနောက်ကလေးထားလိုက်ပါမောဂုစရိုကြီးဒီလိုပြောတာနော်ရှည်နောက်ခွဲပေးတာဘာခွဲပေးတာတတိတွေအကောင်းစေဖို့ဘာတွေအကောင်းစေဖို့ဘုန်းကြီးကပြောရဲလိုက်တာလို့တော့မလုံးနဲ့တော့တဲ့မဟုတ်ဆိုတော့ကြီးကပြောသေးတယ်နော်ခင်ဗျားတို့အဖြစ်ကဆိုးလုံးလို့ကိုပြောနေရတာတဲ့မဟုတ်ဆိုတော့ကြီးကနော်ကရုဏာဟိုပြန်တော့ဘုရားရှင်ရဲ့လိုချင်ဆရာကြီးတွေဆိုတာကရုဏာသိပ်ကြီးတယ်လေဟောယောဂီတို့အစွန်းတို့ကိုကြည်ပြီးတော့ကရုဏာတက်တာနဲ့တူပါရဲ့ကိုရှိမောင်မှာရှိပြီးတော့သစ္စာတရားတွေများမနာကြအာမထုံမတိလိုက်ရရင်တော့လူဘွားရလာတာအကျိုးမဲ့အချီနီးပဲဆိုတာသတော်ကြီးကမြင်ပြီးသားဗျ။အဲကြောင့်ဘုန်းကြီးတို့တော့အပြစ်မစုံနဲ့တော့တဲ့ဘုန်းကြီးကယောဂီတို့အတွက်စေရနာအပြည့်နဲ့ပြောပေးနေတာတဲ့။ကံကောင်းတို့ညံကောင်းတို့ကိုကြိုးစားအားထုတ်ကြ။တတိတွေခိုင်ခိုင်ထားနိုင်တော့ကိုကြိုးစားအားထုတ်ကြလို့ပြောတာ။ကျိုးတော့အသက်80ကျော်ဟိုဘက်ရောက်သွားရင်တတိယအားနဲ့ချို့တဲ့သစ္စာတရားလည်းကောင်းကောင်းမနာကြတရားစကားလည်းမဝင်ဘူးအာမထုတ်ဘူးတော့ယောဂီတို့ပြောတာမြတ်အမေကြီးတော့တငယ်ပြန်နေပြီတငယ်ပြန်တာလားတတိလွတ်တာလားအဲ့ဒါလောကကတတိလွတ်တယ်လို့မပြောဘူးပြဘယ်လိုပြောတာတော့တတိလွတ်တော့ထင်ရပြောတာပေါ့အခုထမင်းကျွေးပြီလဲမစောသေးဘူးထပ်ဘယ်လိုနှလုံးငါ့ကိုအငတ်ထားတာမေကြီးအခုမှကြွေးပြန်ဟောဘုန်းနေတော့ငါ့ကိုကြွေးကိုမကြွေးအဲအမေကြီးကလည်းအခုမှတပကံများဆောက်မဟုတ်ဘုန်းနေတော့ငါ့ကိုအငတ်ထားတာတငယ်ပြန်တာလားတတိလွတ်တာလားသဘောပေါက်တတိဒီလိုများလက်ကင်မထိုင်လူဘဝနေရတာအသက်ကြီးလေအချိန်မစည်းလေပဲညံလည်းမတူဘူးတော့ကြောက်ဖို့ကောင်းနေနော်တခြားလက်ကင်ထားရမလားတတိလက်ကင်ထားရမလားဂျုံနာဦးဇင်းတို့ကသူများပြောမဟုတ်ဘူးဦးဇင်းတို့ဂျုံနာတခါကြီးတယောက်ပြန်နော်80-80ကြားလို့ပြောတယ်เนาะရှင်ဘုရားရဲ့အိမ်ရအဖေကတော့တငယ်ပြန်းနေပြီတဲ့အရှင်ဘုရားတို့နဲ့တွေ့တာနောက်ကျလိုက်တာတဲ့အဖေကလေအခုအချိန်ဒီ80-80ကြားတာပြောတာတရားစခန်းလဲအရှင်ဘုရားတခါမှမဝင်ဘူးတဲ့အခုအိမ်မှာကလေးလို့ဖြစ်နေတာတဲ့ဘလောက်ရှုံဘလောက်ရှုံတော့เนาะရရှိတဲ့လူဘုရားမြတ်ဗုဒ္ဓရဲ့သာသနာနဲ့ထိတ်တိုက်တွေ့ပြီးတော့ကြင့်ကြံကြိုးကိုအားထုတ်ခွင့်မရလိုက်တာအရှုံကြီးရှုံအောင်တပန်လူပြန်ဖြစ်မယ်ဆိုတာသေးကြသလားသေးကြတဲ့လူဘဝကိုလက်တွေ့အသုံးချလို့ပြောကျင်တာနောင်တပန်နောင်တပန်ဆိုတာယောဂီတို့ဆိုတာမသေးကြဘူးသေးကြသလားဘာဖြစ်လို့လဲဆိုရင်လက်ရှိပြောရင်ယောဂီတို့ဆိုတဲ့ဘဝတိပင်ပေါ်မှာကြွေမကြသေးတဲ့တိရွက်ကလေးလိုပဲအချိန်တိုင်ကြွေကြတဲ့တိရွက်ကလေးကိုခိုနာကြဒီနာကြဆိုပြီးကိုကြကျင်တဲ့နေရာကြွေကြခိုင်းလို့ရသလားလေလေးရဟွေနေတော့သူကြခြင်းဟာကြမှာဗောပြတ်เนาะဒီမှာရှေ့မှာတစ်ပင်နေရှိနေတာပဲထုံးလေးနဲ့ဝိုင်းထားလိုက်ကြွေကြတဲ့သေးရွက်တွေဒီထုံးဝိုင်းထဲမှာကြစေလို့ပြောလို့ရမလားလ
လေတစ်ချက်ဝိတ်လိုက်တာနဲ့အဲ့ဒီတွေ့ရကတူကြခြင်းအားကြာမာလေယောဂီလူစုံရဲ့ဘဝလည်းအဲ့ဒါလိုပဲကံဆိုးကံကောင်းကဘယ်ဟာများမှမသိဘူးကံတစ်ချက်ဝိတ်လိုက်တာနဲ့တူကြခြင်းအားကြာမာတူကြခြင်းအားကြာမာနော်ငါလူပြေပြန်ကြခြင်းနဲ့ရမလားငါနတ်ပြေပြန်သွားခြင်းနဲ့ရမလားဝဒီတဲ့မြင်တဲ့ဇမ္မပြေတက်ခြင်းနဲ့ရမလားကံတစ်ချက်ဝိတ်လိုက်တာနဲ့လေကိုနှလုံးသွင်းမှုကံလေဆိုးလိုက်ပြီဆိုရင်တွားပြီးဗျံပရာကြမှာသူကြကြင်ရကြမှာယောဂီစနရဲ့ကံတွေကလည်းဝေလွန်းတယ်လေကံတစ်ချက်ဝိတ်လိုက်ရင်ဒီခန္ဓာကိုယ်ကြီးကလေသူကြကြင်ရကြမှာကိုသွားခြင်းတဲ့နေရာသွားလို့ရသလားတတိတရာလက်ကင်ထားဘာတရားလက်ကင်ထားသူများရေရှိထားမှာလားကိုရေရှိထားမှာလားမနေ့အိယာထဗျာခြေလက်တုတ်တင်ပြီးတော့တောက်တော်ရည်လေးကတ်ဖျားရှိမှသွားပြီးတော့တောက်တော်ရည်လေးကတ်လိုက်ပေါ့ဗျာဒါနာကုသို့တော်တော်သေးသေးရပြီလေကိုကျင်တရားလေးဆောင်ထိန်လိုက်ငါးပါးတီလာတီလာကုသို့ရသွားပြန်ပြီလေဂုံတော်လေးပွားလိုက်တမထကုသို့ရသွားပြန်ပြီလေတရားလေး7မိနစ်ထိုင်လိုက်ဝိပဿနာကုသို့ရသွားပြန်ပြီလေတထိုင်နေနဲ့ကုသို့၄မျိုးတထိုင်နေနဲ့အဲ့ဒါသူများရေးရှိထားတာလားကိုရေးရှိထားတာလားရှင်းနိုင်ကိုနိုင်ထို့တော့တာယတိမီစီပွားရေးရှာလိုက်တော့အဲ့ဒါသူများရေးနောက်ထားတာအဲ့ဒါလို့ရှေ့နောက်ခွဲရတာအဲ့ဒါလို့ရှေ့နောက်ခွဲရတာမိုးစတော်ကြီးပြောချင်တာဒါပဲသူတို့ရဲ့တရားကိုသိချနာပြီးသဘောပေါက်လို့ဦးဇင်းတို့ကဒီလိုပြောနိုင်တာမိုးစတော်ကြီးကစေရနာမေတ္တာကြီးမာလိုက်တာတာယတိမီစီပွားရေးတို့မရှာနဲ့လို့ပြောတော့ဘူးကိုရေးရှိထားပြီးလောက်ခိုင်းတာမနေ့စောစောသီးသီးပြတောက်တော်ရည်လေးကတ်တဲ့ဒါနကိုကျင်တရားလေးဆောင်တဲ့နဲ့တီလာအရံကုံတဲ့လေးပွားလိုက်တဲ့တမထကိုခန္ဓာကိုကိုညာနဲ့ရှုလိုက်တဲ့ဝိပဿနာလေးမျိုးလို့ရလိုက်တာဘဝစောစီးသီးမင်္ဂလာအပေါင်းနဲ့ပြည့်စုံသွားတာဘဝအစကုသိုလ်နဲ့စလို့ပြောတာဟုတ်ဗျဘဝအစကုသိုလ်နဲ့စလိုက်တာဒီမနေ့လေအဲ့တော့စိတ်လဲကြည်လင်ခန္ဓာကိုယ်လဲပေါ်ပါအလုံးလဲသွားတော့အကုန်လုံးအစဉ်ပြေအရာရာဟာညီးနေတာပဲအဲ့ဒါလိုဘဝကိုရှောက်လန်းတက်ဖို့လိုတာဗျနော်ကိုရေးကိုရှေ့တိုင်းနောက်ရေးရပါပြီးသားအာဒီမီစီပွားရေးတော့ရှောက်အစဉ်ပြေတယ်ကိုယောဂီတို့အများစုကဘလို့ဖြစ်နေတော့တာအာဒီမီစီပွားရေးရှာရေးပွေရှေ့ထားပြီးကိုရေးနောက်ထားတော့ဗျောင်းမြန်ဖြစ်နေတာလေဟိုကိစ္စအစဉ်ပြေဒီကိစ္စအစဉ်ပြေဟိုအကြောင်းအရာလွယ်ဒီအကြောင်းအရာလွယ်ဒီလိုတွေဖြစ်ကုန်တော့ကုသိုလ်နဲ့တော့ဘဝကိုစပြီးတော့ဖွင့်လိုက်ပါကျန်တာတွေကနောက်ကအကုန်အစဉ်ပြေမှုတွေကကပ်ပြီးပါလာတာနားလေသဘောပေါက်တဲ့ပုံကိုယ်တွေကရှေ့နောက်ထားတတ်သွားပြီနားလေသဘောမပေါက်သေးတဲ့ပုံကိုယ်တွေကအခုချိန်ထိကန့်လန့်လုံနေတော့ရောင်းပြန်လို့ရင်ရောင်းဆန်သွားမယ်ရောင်းပြန်လို့ရင်အစကိုဘွားတွေဘာလို့ရောင်းဆန်တာတော့ရောင်းပြန်လို့လို့ရှေ့နောက်ကိုတက်အောင်မထားတတ်သေးလို့တင်းနဲ့နဲ့နဲ့ဘယ်သူကရှိရ?ကနန်းရင်နှစ်တက်လို့ရည်တာလားတင်းနှစ်လို့ရည်တာလား။ဟောဒါတော့ဒီသားပဲ။ကနန်းဘယ်လိုရည်တာတော့?တစ်ပြီးမှပါလာတာတော့။ယောဂီတို့ကဘယ်လိုရည်နော်?ကြောင်းမြန်ရည်နေတာနှစ်တက်တာရသမီးစီဝါရည်နှစ်ဆိုတာကြီးကရှိရထားငါရည်တက်ကနောက်ကိုသွားငါအရေးမကြီးဘူးတဲ့မင်းတို့လေးတွေကအရေးကြီးတယ်။ငါဆုပ်ဆုပ်ပြပြဝဲရလဲအရေးမကြီးဘူးတဲ့ငါခေါင်းချန်ထားလဲအရေးမကြီးဘူးဝါစာမှာနင်တို့ပဲအကောင်စားငါဘလို့နေနေဖြစ်တယ်တဲ့သူများရည်တွေရှိထားနေတာလေကိုရည်ကြတော့နောက်ထားနေတယ်လေသဘောပေါက်ဖို့လိုတယ်နော်ယောဂီတွေကိုသိစေချင်တာဘာလို့စေချင်တာဘာဖြစ်လို့လဲဆိုရင်မိုးစတော်ကြီးကပြောတယ်အေးတဲ့သူများရည်တွေရှိထားရင်ရှိထားရင်ကိုရည်နောက်ထားရင်နောက်ထားရင်နဲ့ခင်ဗျားတို့ကိလေသာရည်တဲ့နေနေတာလယ်ပင်ရောက်နေပြီတဲ့အဲ့တော့မိုးစတော်ကြီးကပြောတာပဲရည်တဲ့နေနေတာပဲရောက်နေပြီတဲ့အဲ့ဆိုရင်မြုပ်ဖို့တိတ်မကြံတော့ဘူးပေါ့မိုးစတော်ကြီးကိုပူဇော်တာနော်မိုးစတော်ကြီးကအဲ့လိုပြောတာကိုရည်နောက်ထားသူများရည်ရှိထားရင်လည်းကိုတရားသိမဲ့ရည်တွေကနောက်ဆိုရင်လည်းကိလေသာရည်တဲ့နေနေတာလယ်ပင်ရောက်နေပြီနော်တဲ့မိုးစတော်ကြီးကပြောတာဟာသူကပြောဦးဇင်းတို့ကပြောတာမဟုတ်ဘူးနော်တော့ကျောင်းဆင်းကပြောတယ်ဖြစ်နေမှာဆိုလေမဂုစရောရအလိုပြောတဲ့ကိလေသာရေထဲမှာနေနေတာလေပင်ရောက်နေပြီတဲ့မြုပ်ဖို့တိတ်မလို့တော့ဘူးတဲ့တတိလွတ်ရင်မကြတော့ဘူးနော်ပြန်ဆယ်ရင်မြန်မြန်ဆယ်ရင်မရနိုင်ဘူးလားရ
ရတော့ဗောပြတစ္ဆာတရားနာကြဥပဒနာတရားအာထုတ်တတိရှေ့ဆောင်ပြီးဒီဝဲတွေကထုတ်ဆောင်လိုက်ရင်ချက်ချင်းတက်နိုင်တယ်ဗျလက်တွေ့ကြပါရမီရှင်ဓမ္မဗိမာန်ကြီးတွေမှာတစ္ဆာတရားမနာရဘူးလားဘာတရားတဲ့ဘယ်လောက်ကောင်းလဲတစ္ဆာတရားတရားပွဲမှာနာကြတဲ့တစ္ဆာတရားလေဘုရားရှင်ကိုရမကြီးကယောဂီတို့စနတို့ဒီတစ္ဆာတရားနာကြပြီးအာထုတ်နိုင်ဖို့အတွက်လေးသိချင်တဲ့ကဘာတသိန်းလို့ပြောတာ ਉਹ ဗျပါရမီတွေဖြည့်ခဲ့တာနည်းနည်းလားအများကြီးလားအများကြီးသက်တောင့်သက်တာလေးဗျာယောဂီတို့အစဉ်တို့လေးသိချင်လည်းမဟုတ်ပါဘူးကဘာတသိန်းလည်းမဟုတ်ပါဘူးရရှင်ကိုလိုမြကြီးလေးဒီလောက်အသွေးသားတွေပိဆက်ခန္ဓာကိုယ်တွေပိဆက်အရာရာပိဆက်ပြီးတော့ဖြည့်ကျင့်ပြီးတော့ထုတ်ဖို့ဟောကြားခဲ့တဲ့တစ္ဆာလေးပါအမြတ်တရားလွယ်လင်းတကူနာကြွ့ခွင့်ရှိတာတော့မှကိုနာဆက်ဆက်နဲ့နာကြားနိုင်ခွင့်မရှိသေးဘူးဆိုရင်တော့ကိုယ်လောက်ညံ့တဲ့လူမရှိတော့ဘူးနော်သူများကူပြီးသားထမင်းလေးလက်စေးပြီးအตาလေးစားတဲ့တော့ကြမ်းတယ်လေးထော်တယ်လေးအေးတယ်လေးမကောင်းဘူးလေးဆိုရင်တော့သွားပြီဗျဘာဝါဖို့အဓိကဘာဝါဖို့အဓိကဒီထမင်းဟင်းနေအေးတယ်လေးငန်တယ်လေးပူတယ်လေးရှောက်ပြောမနေနဲ့ဘာဝါဖို့အဓိကစားသုံးပြလိုက်လို့ပြောတာအဲ့တော့ဘုရားရှင်ကိုမြတ်ကြီးထုတ်ပေါ်ပြီးတော့ရှောက်ဖွေးလာတဲ့လေးသိချင်းတဲ့ကဘာတသိန်းဒီတစ္ဆာလေးပါမြတ်တရားယူယောဂီတို့ကစနလွယ်လင်းတကူဗျာ။မတရားဝဲကျိုးတော်ဆောင်ပုဂ္ဂိုလ်တွေ။နော်။ကိုကိုဦးတို့မောင်ထင်လင်းမောင်တို့တခြားပုဂ္ဂိုလ်တွေလည်းပါမှာပေါ့။ညဆောင်ဘောဇင်ကုသိုလ်ရှင်တွေ၊နေဆောင်ဘောဇင်ကုသိုလ်ရှင်တွေ။ဝေဝဇ္ဇဆောင်ရွက်ပေးကြတဲ့ကုသိုလ်ရှင်တွေအားလုံးစုပြုံအားစိုက်ပြီးတော့အားထုတ်ခွင့်ရတဲ့ဒီလိုတရားစခန်းလေးမှာကိုကဒီအခွင့်အရေးကိုအမိယမယူနိုင်သေးဘူးဆိုရင်တော့ရှောင်းတိန်ဝါသနာပါတယ်ပြောရမယ်။အရှောင်တိန်ဝါသနာပိုင်ရင်တန်တရာရဲ့သင်္ကုတ်ဖြစ်သွားမယ်။ဘာဖြစ်သွားမလဲ။ ဝင်သွားတဲ့ဖရာတွေကတဆူရဲလားအများကြီးလား။ခင်ကဝါလူရေတွက်လို့မရဘူးလို့ပြောတာ။ခင်ကဝါလူတဲသူမကပွင့်သွားတဲ့ဖရာတွေကလည်းတခြားဟောခဲ့တာလားသစ္စာတရားလား။သစ္စာတရား။ကဲဘယ်ဖရာနဲ့မြန်ကြွတန်းဝင်ခဲ့ကြတော့။အရှောင်တိန်ကောင်းတာ။ဘာကောင်းတာ။ပြောရစုံပွင့်သွားလိုက်မော့ကြည့်လိုက်ပွင့်ပါစေပြောရစုံပွက်လိုက်မော့ကြည့်လိုက်ပွင့်ပါစေတဲ့ငါအလုတ်ရှုပ်နေတယ်ဒါသမီးစီပွားရေးရှာရေးဖွေတယ်နဲ့အာဘူးတဲ့နားလည်းမနားနိုင်ဘူးအားလည်းမထုံနိုင်ဘူးဟဲ့ဖះပွင့်ရင်ပွင့်ပါစေအဲ့ဒါငါလုံးမဟုတ်ဘူးတဲ့ငါလုံးကမိသားစုလုံးရှာဖွေရမလို့ဒါသမီးစီပွားရေးလုံးဟဲ့ဖះတွေအများကြီးပွင့်ပြီခင်ကမြတဲ့ကတဲမို့မကအပွင့်ပါစေအဲ့ဒါငါလုံးမဟုတ်ဘူးတဲ့ငါတို့ကရှောင်နေကြတိန်းနေကြလွတ်အောင်နေနေကြပွင့်ပါစေတဲ့ဖះပွင့်တိုင်းပွင့်တဲ့လွတ်အောင်ရှောင်ခဲ့တော့ယောဂီတို့ဥစဉ်တို့တွေတန်တရာရဲ့သင်္ကုတ်တွေဖြစ်တာပေါ့။ဘာရဲ့သင်္ကုတ်။အစတရားနာနေတာသင်္ကုတ်တွေပေါ့။ရှေ့မှာတရားနာနေတာဘာတွေတော့။ဘာရဲ့သင်္ကုတ်တွေတော့။အစူစူဘုရားကိုတွေ့ခဲ့တာလားရှောင်ခဲ့တာလား။ရှောင်ခဲ့တာ။ဩတန်တရာရဲ့သင်္ကုတ်ကသင်္ကုတ်ကတက်ပြောတော့တန်တရာရဲ့သင်္ကုတ်တွေကနားတာပေါ့ဗျာအတူတူပါပဲ။ယောဂီတို့ဥစဉ်တို့ဘာတွေတော့တော်ရည်ဒီသင်္ကုတ်တွေကနှလုံးသွင်းကြည့်တာပေါ့ဦးဇင်းတော်ဆင်ခြင်းကြည့်တာပေါ့နော်ခင်ဗျာမြစ်ထက်ကတဲမမကပွင့်သွားတဲ့ဖရာတွေဟောကြားခဲ့တဲ့တစ္ဆာလေးပါမြတ်တရားတွေကိုလွတ်အောင်လွဲ့အောင်မတွေ့အောင်အကုန်ရှောင်ခဲ့ကြတယ်တော်နာစရာကောင်းတယ်နော်ခုဂရမမြတ်စွာဘုရားနဲ့ကလည်းတွေ့တာလားရှောင်ခဲ့တာလားအာသနာနဲ့တော့တွေ့နေပြီဘာနဲ့တွေ့နေပြီတော်သေးတယ်ဘုရမမြတ်စွာဘုရားရှင်ကတက်တန်းတူတဲ့ကာလမှာပွင့်တာဆိုတော့သာသနာအဆုံးမှထားခဲ့တာတက်တန်းရှိတဲ့တောင်းချီသိမ့်ချီပွင့်တဲ့ဘုရားတွေကြတော့ဘုရားလည်းပြိဋိဘံဆံသာသနာလည်းရုပ်သိမ့်သွားတာဗျအဲ့လိုကာလဆိုရင်ယောဂီဇနောလွဲပြီးဘုရားရှင်ကိုရမကြီးကနှစ်တရာတက်တန်းမှာပွင့်တာဆိုတော့22မှာ4သိန်းချီကုရီ80ဘိုးကြီးတသိန်းကျွတ်သွားတာ ఓ ဗျဒါလောက်များတာတွေဗျယောဂီဇနောပါမတော်ဘူးနော်ပါမတော်ဘူးရင်နာစရာမကောင်းဘူးလားရင်နာစရာကောင်းတော့ပေါ့နှစ်ဆက်နှစ်မလေးသိချင်းနဲတာမှမဟုတ်တယ်ကုရီ80တယ်ဘိုးကြီးတသိန်းနဲ့ပင်စားဝက်ကူငါဥစ္စာသူပတာအဆုံးကျွတ်သွားတဲ့ဝိနည်းတတ္တဝါတွေနဲတာမှမဟုတ်တာဗျအဲ့ထဲယောဂီတွေဆိုတော့ပါမသွားဘူးကိုကိုကိုစင်ချင်းကြည့်လိုက်စမ်းဘလောက်ယုံညံ့တော့ကိလေသာဘလောက်ထူတော့တမှုရိယဘလောက်များတော့တတိဘလောက်လွတ်နေတော့ကိုကိုကိုပြန်တွေးကြည့်လိုက်အော်တို့အဲ့ထက်မှာပါမသွားဘူးညဗုဒ္ဓရဲ့သာသနာနဲ့တော့တွေ့သေးတယ်
ဒီသာသနာနဲ့တော့မလွဲအောင်ထိတ်တိုက်ရင်ဆိုင်တွေ့ပြီးတော့နာကျအားထုတ်မယ်ဆိုတဲ့တတ္တိတွေဇွဲတွေမှန်နေရအခုချိန်မှာအပြေထားဖို့လိုပြီးရွတ်တော့တော့လုံးလို့တော့မရဘူးပြက်ဘလို့ထားမှာအပြေထားမှာဘလို့ထားမှာတတိတွေဇွဲတွေမှန်နေလို့တယ်ပြက်ဒီတခါမှရှောင်ကြနေတော့ရှောင်ရင်ထက်လွဲမယ်ရှောင်ရင်တတိမလို့ရင်တတိမရှိရင်ရှောင်နေဦးမှာပဲတတိမပါရင်ရှောင်နေဦးမှာပဲတတိမမြဲရင်ရှောင်နေဦးမှာပဲအဲ့တတိကတိတ်ရေကြီးရဲ့တတိတရားကိုလက်ကင်ထားနိုင်မှာယောဂီဥစဉ်လို့ဆိုတာတရားနဲ့ဝင်တိုးရဲတာ哦ပြက်တတိတရားလက်ကင်မထားတဲ့ဘုကောဖြတ်လျှောက်ပဲပြက်အဲတရားဟောနေတယ်ဟုတ်တာပေါ့ကောင်းလိုက်တာနော်သူတို့တွေမြတ်ကုသိုလ်ထူလိုက်တာကိုကကုသိုလ်ညံ့တဲ့ဘုကောဖြစ်သွားပြီလေဒီမှာနာကြအာထုံနေတာမလာနိုင်ဘူးအာမထုံနိုင်အော်ကုသိုလ်ထူလိုက်တာသူတို့လေးများတာတူတာတူတာတူပြီးသွားပြီလေဆက်ရှောက်နေပြီးသွားပြီကိုရှင်မှာဆက်ဆက်ရရရောက်နေတဲ့တစ္ဆာတရားဝိပဿနာတရားအာထုတ်ခွင့်ရနေတာတော့မှကိုကရှောင်နေတယ်တိတ်နေတယ်လွဲအောင်လွတ်အောင်နေတယ်ဆိုရင်ရှုံးပြီလေအချိန်လေးကကဲ့ယူဖိတ်ယူနိုင်မှာတန်ဖိုးကိုတက်အောင်လုပ်နိုင်တာတော့ဒီတိုင်းကုန်သွားမှာပဲလေနောက်ရလေတမနဲ့မိုးလင်းလိုက်သွားလိုက်ရှာလိုက်ဖွေးလိုက်အလုံးလုံးလိုက်တမိုးချုပ်လိုက်အိတ်ဆက်လိုက်နောက်ရတမနဲ့မိုးလင်းလိုက်တော်လိုက်ရှာလိုက်ဖွေးလိုက်စားလိုက်တော့လိုက်မိသားစုနဲ့ပြောလိုက်ဆိုလိုက်အော်လာဟဲလိုက်ကြည်နူးလိုက်ဝမ်းနေလိုက်ကြေကွဲလိုက်ပျော်ရွှင်လိုက်ကုန်တော်ပြန်ပြီလေတည့်ရက်နောက်ရတမနဲ့မိုးလင်းလိုက်ဒီလိုပဲလေစားလိုက်တော့လိုက်ရှာလိုက်ဖွေးလိုက်အလုံးလုံးလိုက်တိုင်းသမီးစီပွားရေးနဲ့မိသားစုနဲ့ပြောလိုက်ရွှင်လိုက်ဝမ်းနေလိုက်ကြေကွဲလိုက်အော်ဟဲလိုက်ကြေနေလိုက်ကုန်တော်ပြန်ပြီတမိုးချုပ်တော်ပြန်ပြီနောက်တမနဲ့မိုးလင်းလိုက်ဒီပုံစံပဲတော်လိုက်လမ်းလိုက်ရှာလိုက်ဖွေးလိုက်ကလိုက်တော့လိုက်ပျော်လိုက်ရွှင်လိုက်ကြည်နူးလိုက်ဝမ်းနဲ့လိုက်ကြေကွက်လိုက်စိတ်နဲ့လိုက်စိတ်ပျော်လိုက်ဟာဒီတိုင်းတမနဲ့ကုံသွားတညမိုးချုပ်နောက်တမနဲ့ဒီပုံစံပဲသွားနေကြတာလေတန်ဝေကထိတ်လန့်စရာမကောင်းဘူးလားယူတတ်တယ်လို့ပြောတာတန်ဝေကဘာလို့တန်ဝေကကိုရင့်တောင်မယူနိုင်သေးတာလဲဆိုရင်တတိအာနေသေးလို့ဘာအာနေသေးလို့ရေးကြည့်တယ်နော်ပေါ်ရမှုတွေများနေတယ်။ဩစရောဤနေလျာပြောသွားတယ်လေ။စားမပါတဲ့ဟင်းဟာပေါ်ပြက်ပြက်နေတယ်။တတိမပါရင်သူတို့ကောင်းအလုံးမလုံနိုင်ဘူးလို့ပြောတာ။တတိမပါရင်သူတို့ကောင်းအလုံးမလုံနိုင်ဘူး။ယောဂီတို့ဦးဇင်းတို့ဆိုတော့ပြီးစရာစင်ကြေတွေကနည်းနည်းလားအများကြီးလား။ဒါကမောစရောကြီးကပြောတယ်။တတန်းတူတူလေးမှာခက်ခုခုလုံးမနေနဲ့။ယောဂီတို့တဲ့ခမရတို့ကတဲ့ဇနီးခင်မုန်းဆိုတဲ့ကိလေသာဈာတဲ့ဝင်ခိုလိုက်သာသမီဆိုတဲ့ကိလေသာဈာတဲ့ဝင်ခိုလိုက်ရှာရေးဖွေးရေးစီးပွားရေးဆိုတဲ့ကိလေသာဈာတဲ့ဝင်ခိုလိုက်မိုးစရိုရဒီလိုပြောတာဗျတတန်းတူတူလေးမှာခက်ခုခုမနေနဲ့တတန်းတူတူလေးဗျတတန်းကနေမကြတဲ့ခက်ကိုဗျအသေးဉာဏ်နဲ့ခက်ကိုဗျတော့မိုးစရိုရပြောတဲ့တီလွယ်ပျောက်လွယ်တဲ့အချိန်ခါတွေရောက်နေပြီလို့စရိုရဒီလိုပြောတာဟုတ်ဗျမေတ္တာကရုဏာမုဒိတာဥပေက္ခဗျမစိုတရားတွေအပြော့ပြီးတော့ရှားပါတဲ့ခေတ်ကိုရောက်နေပြီတဲ့လူတွေမေတ္တာတရားတွေအားနေလာပြီကရုဏာတရားတွေအားနေလာပြီမုဒိတာတရားတွေအားနေလာပြီဥပေက္ခတရားတွေအားနေလာလို့မဟာပထဝီမြေဒီဥပမာရှိနေတဲ့မြေစီမြေလွာတွေဟာမြေအောက်ကို6တောင်ဆုတ်သွားပြီလို့မောဂုစရောကြီးကပြောခဲ့တာဗျအရေးကြီးတယ်ဗျနော်တတိတရားလက်ကင်ထားဘာတရားလက်ကင်ထားယောဂီဦးဇင်းတို့သိတာပေါ့ဗျာနော်လေတွေစိုက်ပြိုးနေတယ်လေကျဲလိုက်ရတဲ့ဓာတ်မြေဩဇာတွေဘာဖြစ်လို့လဲသိလားမြေစီမြေလွာတွေကမြေအောက်ကို6တောင်ဆုတ်သွားလို့အပေါ်မှာမြေစီမြေလွာတွေမရှိတော့ဘူးဒါကြောင့်ဘာပဲစိုက်ပြိုးစိုက်ပြိုးဆေးပယ်လိုက်ဓာတ်မြေဩဇာကျွေးလိုက်နေဖြစ်နေတာဟုတ်ဗျာနော်အဲ့တော့ဒီလိုကာလာကြီးတဲမှာကိုယ်ခန္ဓာကိုကောင်းကောင်းအသုံးချပြီးတော့တတိတရားလက်ကင်ထားပြီးတော့ကိုယ်ရေးကိုရှည်ထားမယ်သူရေးရေးကြည့်တယ်ဗျနော်ယောဂီတို့ဆိုတာလဲနာနာပြောပြီးတတိပေးနိုင်မှတော်ကကြတာလေဓမ္မဤတာမှာနေတော့တော့စိတ်ကကြည်လင်ပြီးတော့တကယ်ဝိပဿနာဉာဏ်တွေကနိုးထနေတာအိမ်မှာရောက်သွားရင်ဒိဋ္ဌာစိတ်နဲ့အိမ်စိတ်နဲ့တူသလားအိမ်အဝင်ဝမှာစိတ်ကြောင်းတာပဲလို့ပြောလိုက်။တမိုင်းဒါကြီးကနေအိမ်အဝင်ဝကြတော့ဘာပြောင်းသွား။ဟ
ရိတ်တံပါနေတော့စိတ်ကလေးကြည်လင်ပြီးတော့ခန္ဓာနဲ့တရားတရားနဲ့ခန္ဓာတသားတည်းဖြစ်နေတာအိမ်အဝင်ဝလည်းရောက်လာရောခန္ဓာနဲ့တရားဟာအချားစီဖြစ်သွားပြီအဲ့တော့နင်းတို့တွေကြောက်အောင်လေသူများတော့လည်းညှိုးထိုးတယ်အဲ့ဒါနင်းတို့တွေကြောက်ငါရိတ်တာကိုဆယ်ရက်မကလေတက်လာလောက်နေချင်တာနင်းတို့တွေနောက်ကျောင်းမွေးအီးလို့ငါပြန်ပြန်လာရတာသမုဒိယမှာမกินသေးတာဟုတ်ဗျာဘာမกินသေးတာกินအောင်နေရင်မกินဘူးလားဟောလက်မြန်သွားမလားလို့ဩကြည့်တာသူတို့ကပုံမှန်မင်းပြခွဲနိုင်ဖို့လိုတာဗောဗျာဘာလုံးနိုင်ဖို့ဘာခွဲမအောင်ရေးဦးလားဒါလည်းမေ့ကြည့်အောင်ပါနော်တောင်းစဉ်သမုဒိယတဖြည်းဖြည်းနဲ့ခွဲရတာအဲ့လိုခွဲရင်နေတတ်သွားတာနေတတ်သွားရင်ကိုယ်စိတ်နဲ့ကိုယ်ခန္ဓာကြည်နှက်သွားတာကြည်နှက်သွားရင်လေဘလို့ဝမ်းနေစရာတွေပဲကြုံကြုံမှတ်တော့နှလုံးသွင်းမှန်သွားတာဘာမှန်သွားတာအခြေခံကတော့တတိအာကောင်းလို့ပေါ့ဘာအာကောင်းလို့ကဲယောဂီတို့လက်တွေ့ပေါ့ကိုယ်မိသားစုကိစ္စကြီးငယ်များဖြစ်ပြီးဆိုရင်ဝမ်းနေတာတွေမရှိဘူးလားငိုကြွေးတာတွေမရှိဘူးလားအချို့သွေးတွေတက်သွားတာမရှိဘူးလားကျိုးနှလုံးဖောက်ပြီးတော့တက်သွားတာမရှိဘူးလားတတိအားနယ်လို့ဘာအားနယ်လို့တတိအားနယ်တော့ကုမိသားစုတွေကစုံတယောက်ကိစ္စကြီးငယ်ဖြစ်လို့တက်သွားပြီးနည်းနည်းဝေဝါးဝါမူတူတူဖြစ်သွားပြီးဆိုဘေးရလူကဘာပြောလဲတတိထားလေတတိထားလေနေအလောက်ကြီးဖြစ်စရာမလိုဘူးလေတတိလေးကအောင်မပေါ်တော့တတိပေးရတာလေသူဘာလွတ်နေလို့တော့သဘောပေါက်တွေ့ဘူးလားဘာလွတ်နေတာတော့ဟုတ်တွေ့တော့တွေ့ဘူးသားပဲအဲ့ထဲကိုမပါဘူးအရေးကြီးတာအဲ့လိုဦးကြောင်ကြားတဲ့ကိုမပါဘူးအရေးကြီးတယ်နော်တတိတွေလွတ်သွားပြီဟာဘယ်လိုဖြစ်တာဟာသွားပြီတတိတွေလွတ်အဲနင်းတတိထားလေဟာမင်းတတိထားလေကွာအာမဒီကိစ္စကြီးဖြစ်တော့ကွာငါတောင်းလေးမှငါသူမီးလေးမှဒီလိုဖြစ်ရသလားအာလှုပ်ကြောက်ပေါင်းလှုပ်ကြောက်ပေါင်းတော့ကွာဘာလွတ်သွားနားလူကဘာပေးရအာမင်းတတိထားလေကွာအညီတိထားအောင်ပါပေါ့အလောက်ကြီးဖြစ်စရာမလိုဘူးလေဟဲ့မင်းတိထားအောင်ပါရမီရှင်ဓမ္မပိတ်မှန်ကြီးတဲ့မှာလေတရားနာတရားအောက်တော့၃ရက်လောက်ညနှစ်ချိန်တောင်လုပ်ပြီးပဲအခုအရာတွေလည်းမရတော့ဘူးပါလွတ်သွားတော့တတိလွတ်သွားတာဘာလို့တတိလွတ်တာလဲဆိုမှတ်ပါဆွဲမြင်မှုမရှိလို့ဘာမရှိလို့ဒါတော့ယောဂီတို့နားလည်အောင်ပြောရတာနော်ဒီထက်ရှင်းအောင်ပြောရင်အာစိတ်နကံအချိန်မှမှအာထုံမှုမမြဲလို့တတိယမိအောင်မဖမ်းနိုင်တာတုံတုံပြဿနာကိစ္စတွေတောင်ဝမ်းနေကြေကွဲဆုနစ်နေတယ်ဆိုရင်သဘောပေါက်သူဓမ္မအလုံးလုံနေတာမမြဲဘူးလို့ကောက်ချက်ချလိုက်တော့ဒီတရားလို့ကိုဆွတ်ဆွတ်မြဲမြဲလှုပ်လာတဲ့ပုံကတုံတုံကိစ္စမပြောတော့တော်တော်ဆိုးတဲ့ကိစ္စတောင်နှလုံးသွင်းမှန်မှနေနိုင်တယ်လောကသဘောဓမ္မသဘောဆိုတာဖြစ်ပြီးပြတ်တာပါလားဒါရီကသူငါအကုန်ကြုံပါပဲပြဒနာဒုက္ခကောင်းခြင်းမကောင်းခြင်းလောကရန်အဆုကောင်းဆိုတာဖရာလေးဟောထားတယ်ဘသူမှမกินဘူးဆိုတော့ဖြေစီရာရသွားတာဘာရသွားတာဒါလဲတတိကောင်းမနော်ဘာကောင်းမယောဂရုဇနုဆိုတော့တတိကောင်းကောင်းထားဖို့ကတော်တော်ကြီးအထောက်ရတာ ఓ ဗျာနော်တတော်ကြီးအတော့တချို့ကိုယ်နဲ့မဆိုင်တဲ့ကိစ္စတော့တတိလွတ်နေတာရှိသေးတော့ကိုယ်နဲ့ဆိုင်တဲ့ကိစ္စဆိုပိုလွတ်တာပေါ့ဗျာပိုလွတ်တာအဲ့တော့တတိတရားလက်ကင်ထားဘာတရားလက်ကင်ထားအကုန်မိုးဆိုရပြောတယ်အေးတဲ့တတိတရားတာလက်ကင်မထားရင်တော့အသေးစိုးရင်ကိုဂျိုးနေလိမ့်မယ်ဘယ်လိုပြောလဲဘောဆိုရပြောတတ်တာနော်တတိတရားလက်ကင်မထားတဲ့ပုဂ္ဂိုလ်ကအသေးစိုးတတ်တယ်ပမာတော်မစ်စုတော်ပဒံတဲ့တတိလို့ရင်သေခြင်းရဲ့အကြောင်းတတိလို့ရင်အိုးစရိုရတာကိုလွလေးပြောတယ်နော်အသေးစိုးရင်ကိုဂျိုးနေလိမ့်မယ်ဘယ်လိုပြောလဲဘာတွေလွတ်နေတော့တိုးတက်တယ်မိုးစရိုရနော်ပမာတော်မစ်စုတော်ပဒံနဲ့တတိလွတ်နေရင်သေခြင်းရဲ့အကြောင်းအသေးစိုးရင်ကိုဂျိုးနေလိမ့်မယ်တစ္ဆာတရားသူတော်ကောင်းတရားနဲ့စောစောစီစီလွဲသွားလို့တဲ့စရိုရဒီလိုပြောတာအပမာတော်အမတန်ပဒံတတိမလွတ်စေနဲ့တဲ့ကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ကြည့်ပြီးနှလုံးသွင်းမှန်မှန်ဒါတ
အဲ့ဒါမသိခြင်းရဲ့အကြောင်းဘယ်လိုပြောလဲအာရေးကြီးတော့တတိရေးကြီးတယ်တတိရှိရင်မမေ့ဘူးလို့ပြောတယ်တတိရှိရင်ကိုယ်ခန္ဓာကိုယ်ကိုညာနဲ့အချိန်တိုင်းကြည့်နိုင်တယ်လို့ပြောတယ်အာယုံကောင်းကောင်းနှလုံးသွင်းမှန်မှန်နဲ့ယူနိုင်တယ်လို့ပြောတယ်အဲ့ဒီတတိအရေးကြီးတာဟုတ်ပြတ်တတိလွတ်သွားရင်ယောဂရုစံတို့တိရတိုင်မလဲလုတ်သမျှကိစ္စလွယ်လွယ်ချော်ချော်ပြောသမျှဇကအရှိနောက်မတက်တုတ်သမျှအမူအရအဆင်မပြေတော့ဘူးလေယောဂီတို့ဦးဇင်းတို့ကြုံပူးနေတာပဲတတိလွတ်နေတဲ့ချိန်တတိမပါတဲ့ချိန်မိနေတဲ့ချိန်ဆိုပြောသမျှဇကာရှင်းအောင်မတည်ဘူးเนาะဘာတွေပြောလို့ပြောမှလည်းမသိဘူးနားထောင်ရတာလည်းအဆင်းဝင်မပြေဘူးတကလုံးနေရလေအဲ့ဒါဘာကြောင့်လဲဆိုရင်တတိလွတ်နေလို့ဘာလွတ်နေလို့သိကြောက်ဖို့ကောင်းတယ်တချို့ဆိုဇကာပြောရင်းဆိုရင်တော့ပြတ်ဆိုမိသွားတာเนาะမိသွားပြီးတော့ဘာပြောလို့ပြောမှမသိတတိကလွတ်သွားအားဆိုင်မှုဘလို့အဆိုင်မှုလဲဆိုအဆိုင်နဲ့ကမမြဲလို့ပေါ့။ဦးဇင်းတို့ကတရားပြောနေတယ်လေ။ဒါတဏှာကြီးပြောမှာ။နော်။အမှုတန်တွေဆက်အောင်ဦးဇင်းတို့မနေအဆိုင်နေရ။အဲ့လိုဘလို့ကြောင့်အဆိုင်နေလဲဆိုတတိပါလို့ပေါ့။ဒီနေရာစကားလေးပြောပြင်ဘယ်စကားလေးပြောမလဲ။ရှေ့တရားနဲ့နောက်တရားချိတ်ဆက်မိအောင်ဘလို့လေးပြောမယ်ဆိုတော့တတိနဲ့အဆိုင်တာ။အဲ့တော့ယောဂီတို့ကလည်းဒီဟောကြားတဲ့တရားကိုနားထဲမှာစဉ်းစားပြီးနှလုံးသားထဲဆွဲပြီးခံထားတဲ့မြင်အောင်ဆိုတာဘာနဲ့နာနေရ။တတိနဲ့နာနေရတာ။အရေးကြီးတယ်ဗျာတတိယအဲ့ဒီတတိလေးတစ်ချက်လွတ်သွားလိုက်တာ ਨੇ ဥစ္စနုပြောတဲ့တရားလေရှေ့နောက်မညီတော့နုတန်လေးမဆက်နိုင်တော့နုတန်လေးမဆက်နိုင်ရင်ယောဂီတွေကပြောတယ်တရားနာရတာလေဘလို့မှလည်းမသိဘူးရှေ့ဟာနောက်ရောက်နောက်ကဟာရှေ့ရောက်ယောဂီကတိတယ်ယောဂီကတိတယ်ဟောဒါတတိလွတ်သွားလို့ပဲတတိမေ့သွားလို့ပဲတတိမပါလို့ပဲတို့လေနာကြမှတ်သားနေတာခေါင်းထဲမှာမရောက်တာအာယုံထဲမှာမဆိုင်နိုင်တာတတိမပါလို့တတိလွတ်သွားလို့ပဲတတိပေါ့နေလို့ပဲဆိုပြီးတော့ဩတတိကိမ့်မပဲဆိုပြန်ပြီးတော့ကိုယ့်ကိုယ်ကိုယူဆိုင်ရတယ်တတိနဲ့ပြန်ပြီးတော့ကိုယ်စိတ်ကိုထွက်ပေါက်တယ်မရအောင်ပြန်ချုပ်ထားရတာဟုတ်ပြက်ယောဂီဦးဇနုဆိုတော့ကစိတ်ကထွက်ပေါက်အများတန်းရှာနေတာလေမျက်စိကမြင်ပဲကူတော့မျက်စိပေါက်ကပြန်ထွက်သွားနားဟာကြားခဲ့ပြီးတော့နားပေါက်ကနေထွက်သွားနှာခေါင်းကရှူဆိုင်ပြီးတော့နှာခေါင်းပေါက်ကနေထွက်သွားပါးစပ်ကစားခဲ့ပြီးတော့ပါးစပ်ပေါက်ကနေထွက်သွားခန္ဓာကိုယ်ကထိခဲ့တွေ့ခဲ့ပြီးတော့ခန္ဓာကိုယ်ကနေထွက်သွားစိတ်ကဒီလိုထွက်ထွက်သွားတာဟုတ်ပြအဲ့ဒါကိုပြန်ဆယ်ပြန်စိမ့်တတိနဲ့ပြန်ကပ်ပြီးတော့အာယုံကိုတကြောင်းနဲ့ပြန်ရအောင်ယူရတယ်အာယုံကိုတကြောင်းနဲ့ပြန်လို့ယူသွားတယ်အဲ့ကြောင့်မှနှလုံးသားရပြန်ပြီးတော့မှန်သွားပြီးတော့ဩဒီလိုလေးပါလားဒီလိုလေးပါလားဆိုပြီးတော့အာယုံကောင်းကိုပြန်ပြီးတော့ယူနိုင်လာအဲ့ဒါလိုမှမဟုတ်ရင်တတိမပိုင်ရင်သွားခြင်းအသွားစီသတိဆိုပြီးတော့ယောဂီတို့စနေစိတ်ကငကောမှလွင့်ကျင်နေတာဆိုတော့ချီထားတဲ့ကြိုးဖြုတ်လိုက်တော့ဖမ်းရသေးလားအဲအစားလိုက်ဖမ်းအောင်တော့မသိဘူးချီထားတဲ့ကြိုးလေချုပ်လိုက်ရောလေတော့ပေါက်တွေကအများကြီးရှိတာဟုတ်ဗျာနော်အဲ့တော့တတိတလုံးလက်ကင်ထားတတိတလုံးအေးကြီးတယ်အဲ့တတိနော်တနေ့သောအခါမှာတရားမင်းကြီးရတရားဝင်စင်ကြီးစီးပြီးတော့အချွေရံနေအများကြီးနဲ့တရားမင်းကြီးဆိုတော့သဘောပေါက်ပေါ့ဗျာနတ်သမီးတွေလည်းအများကြီးပါမှာပေါ့နော်အချွေရံနေအများကြီးနဲ့ဥယင်ထဲမှာတော်ပဲစားသွားမှာပေါ့ဗျာเนาะအဲ့ရောင်ဝင်ချင်းဆင်းပြီးတော့ချွေရနတ်နတ်သမီးတွေအများကြီးနဲ့ဥယျံခြံဝနာလေရောက်ရောတတိလေးတစ်ချက်ကတ်လာတော့ဩတဲ့လောဘတဏ္ဍာဆိုတာဘလောက်ဆွဲဆန်ဆန်ဆုံးတယ်လို့မရှိပါလားအပျော်အပါဘလောက်ပဲပျော်ပါပျော်ပါဝတယ်လို့မရှိပါလားဩဒါလောဘတဏ္ဍာကြောင့်ပဲဒီလောဘတဏှာချို့ရင်နိဗ္ဗာန်ရောက်တယ်လို့တော့ငါကြားဘူးတယ်။တရားမင်းကြီးကတွေးတာ။တော့ပဲစားသွားကံဒီတွေးတာပေါ့နော်။ဩဒီလောဘတဏှာချို့ရင်တော့နိဗ္ဗာန်ရောက်တယ်လို့ငါကြားဘူးတယ်။လူပြည်မှာလည်းဘုရားရှင်ကိုရမြတ်ကြီးပွင့်နေတယ်။ဘုရားရှင်ကိုရမြတ်ကြီးကိုတွားပြီးရှောက်ထားမေးကြအောင်မှာပဲဆို၊ကွေးတော့လည်းမဆန့်ဘူးဖြတ်ဆိုပြီးတော့လူပြည်ရောက်သွားတာ။ဘုရားရှင်ထမ်းပေါက်သွားတာပေါ့ဗျာ။နောက်သာဘုရားရှင်ကိုရမြတ်ကြီးကဥပ္ပါယံကြောင့်ဥပ္ပါုံကြောင့်ဆိုတာအိန္ဒိယမှာပေါ့ဗျာအစိရဝတီမြက်နဲ့တမိုင်ခွဲနှစ်မိုင်ကြားလောက်မှာရှိတာလို့ပြောတယ်နော်နောက်ပိုင်းကျအစိရဝတီမြက်ကြီးကရေတိုက်စားရေတိုက်စားရေတိုက်စားနေတဲ့ပုပ္ပါုံကြောင့်ကြီးကပဲ့ပါပဲ့ပါသွားနေတယ်ကြောင့်ကြီးကမရှိတော့မမြဲတဲ့သဘောတွေပေါ့နော်ဘာသဘောတွေလဲမမြဲတဲ့သဘောတွေအခုအုတ်ခုံကြီးတွေဘာကြံနေသေးလဲဆိုရင်အနာတပင်တည်းဆောက်လွတ်လူတန်းနဲ့ဇေတဝန်ကြောင့်တော့ဟုတ်ကောင်မမမမောက်လေးတွေပြန်သေးတာပေါ့နော်ဝိသကအကြောင်းမကြီးလူတန်းတာလေပုပ္ပံအကြောင်းကြီးကတော့ရေထဲမှာပါသွားပြီအ
နေစာသဘောဘာသဘောတဲ့လောကမှာမြဲတဲ့တရားရှိသလားမရှိဘူးเนาะမျက်နှာချောင်းသားနီးတဲ့ရွာတွေကြီးပါလားเนาะမျက်နှာချောင်းသားရေးတိုက်ဆိုင်တဲ့တချို့လေအိမ်တွေပြုတ်ပါသွားကြတာအနေစာသဘောတတိယသိပ်ရေးကြီးတယ်ဗျဘယ်အာမမမြဲဘူးဆိုတော့နှုံသွင်းမှန်မှန်ထားနိုင်ဖို့ဆိုတာကတတိရှိမှဘာရှိမှသောဘုရားရှင်လက်တကဆောက်လုပ်လူတန်းခဲ့တဲ့အကြောင်းကြီးတွေတော်တော်များများမရှိတော့ဘူးလေအနိစ္စသဘောအကုန်ပျက်စီးကုန်ပြီလေခုနာရမေတရေလူတန်းတဲ့ဇေရင်အကြောင်းဆိုတာတောင်မှအုပ်ပုံတွေပဲကြံတော့တယ်လေတိုင်ပေါင်းအများကြီးနဲ့ခံပေါင်းအများကြီးနဲ့ဆောက်လုပ်လူတန်းခဲ့တဲ့နာရမေတရေရဲ့ဇေရင်အကြောင်းကြီးလေဥပ္ပဝံအကြောင်းကြီးဆိုရင်လည်းဘလောက်ထဲဝါလိုက်မလဲနော်တောက်တုံးကြီးတွေအကြီးတွေနဲ့ဆောက်ထားတဲ့ပုံစံမျိုးပဲဖြစ်မယ်ဒါလည်းအနိစ္စသဘောဆိုတော့ရှိသေးလားဒီလောက်ခိုင်ခိုင်ခန့်ခန့်တန်တန်ပြန်ပြန်ဆောက်လို့လူထမ်းတာနဲ့ကြောင်ကြီးတွေတော့အိဋ္ဆသဘောနဲ့ပျက်စီးသွားတယ်ဆိုရင်ယောဂီတို့ဆိုတော့ရုံဏခန္ဓာကြီးကလေအိဋ္ဆသဘောနဲ့ဘာလုပ်မယ်အဲသူတို့ရတယ်လေသူပြောပါစေတယ်အိဋ္ဆသဘောနဲ့ဘာလုပ်မလဲပျက်စီးမှကြောက်စရာမလိုဘူးနော်ယုံဏခန္ဓာနဲ့တိဆောက်ထားတဲ့ဒီယုတ်ဒီနံခန္ဓာအချိန်မရွေးပျက်စီးနိုင်တယ်။ဘာလဲ။ရတဲ့ဝဲမေးလိုက်အောင်မယ်။ဒီညသေသွားရင်မနဲ့တစ်เสียမျက်နာရှိအောင်မလား။မျက်နာတော့ရှိတာပေါ့ကိုကိုတိုင်းမသိနိုင်တော့ဘူး။အနေဆာရောက်သွားရင်မနဲ့ကြရင်လေကိုမျက်နာကိုကိုလက်နဲ့သိနိုင်အောင်မလား။ရဘသူတစ်ခိုင်းမောင်။ကြံခဲ့တဲ့မိသားစုတစ်ခိုင်းပေါ့။ဘသူရေချိုးခိုင်းမောင်။တန်ခဲ့တဲ့မိသားစုရေချိုးခိုင်းဘသူအမွေနှံ့တာလိန်ခိုင်းမှာတန်ခဲ့တဲ့မိသားစုအမွေနှံ့တာလိန်ခိုင်းမှာပေါ့ဒီညသေသွားရဲ့မနေ့ပြန်သာသနာကိုနဲ့ဆိုင်သေးလားအခုသာသနာကိုနဲ့ဆိုင်သေးတယ်အခုသာသနာအဲ့လိုတတိကောင်းကောင်းနဲ့နှုံသွင်းမှန်မှန်ထားရတာဗျတရားသဘောဆိုတာလေမြဲလို့လားမမြဲလို့လားမမြဲလို့ဗျနော်တရားနာပြီးသွားပြီဆိုရင်ဒါကိုနေရာလေးကိုအစီအီပြန်ကြပါလေကိုနေရာလေးကိုရောက်သွားရင်လေအော်တို့တရားနာပြီးဒီနေ့တနေ့တရက်တော့တရားစခန်းလေးပြီးသွားပြီဆိုပြီးလွတ်လပ်ပေါ်ပါစွာမနေနဲ့ကိုနေရာလေးရောက်သွားပြီဆိုရင်လေတရားလေးနှလုံးသွင်းဘာလေးနှလုံးသွင်းနေတတ်အောင်နေရတယ်ဘာနဲ့နေရမလဲဆိုတော့တရားနဲ့နေရတယ်နေတတ်မှကိုယ့်ဘဝကိုကျေနပ်နိုင်တာတရားနဲ့မနေသေးရယောဂီတို့မကျေနပ်နိုင်ဘူးပြမကျေနပ်နိုင်ဘူးလိုအင်တွေလည်းမပြည့်နိုင်ဘူးအမျက်ထွက်မှုတွေလည်းမလျှော့နိုင်ဘူးစိတ်ကူးရမှုတွေလည်းမနာနိုင်ဘူးနေတတ်အောင်နေရတယ်အဲတရားနဲ့နေနိုင်သွားပြီဆိုရင်ကျေနပ်သွားတာကျေနပ်သွားတာဝမ်းသာမှုတွေလည်းထားနိုင်သွားပြီမေတ္တာတရားတွေလည်းထားနိုင်သွားပြီသီခံတရားတွေလည်းထားနိုင်သွားပြီဒီတရားနဲ့မနေတဲ့အေးတော့ကိုယ့်ကိုယ်ကိုလည်းမကျေနပ်နိုင်ဘူးမကျေနပ်နိုင်တော့ဘာဖြစ်တော့ပောက်ကွဲတာပေါ့ပောက်ကွဲတော့ဘာဖြစ်တော့ပွင့်ထွက်တာကွန်တတော့ဘာဖြစ်လို့ကိုကိုကိုနှိမ့်ဆက်နိုင်ကိုကိုကိုနှိမ့်ဆက်တော့ဘာဖြစ်လို့အနာရောဂါပေါ်တာပေါ့အနာရောဂါပေါ်တော့ဘာဖြစ်လို့အသက်တူတာပေါ့အသက်တူတော့ဘာဖြစ်လို့ဆိုတော့မြန်မြန်သေးတာပေါ့အဲ့ဒါတတိလွတ်လွတ်ဖြစ်တာဘာလွတ်လွတ်ဖြစ်တာအရေးကြီးတယ်ဗျတတိတရားကိုလက်ကင်ထားမှအဲ့ဒါလိုမှမဟုတ်ရုပ်လို့ဆိုတော့မိချင်းမျိုးဆောင်နေမိနေမှာမိနေတာများတာဟုတ်ရဲ့ဥစဉ်လို့ဆိုတော့ကအချိန်ပန်းလောက်နိုင်လောက်ပဲတတိပေးနိုင်တာ။ဒါကြောင့်မို့ဆိုတော့ကြီးကပြောတယ်ဘုံကြီးကတတိပေးပြီးတရားဟောနိုင်ရင်တဏှာကြီးတော့ကိလေသာကခမားတို့ကို24နာရီလုံးဟောနေတာတဲ့။မဟုတ်ဆိုတော့ကြီးကဆရာကြီးကတိတ်မြင်တာနော်။ဘုံကြီးကခမားတို့ကိုတတိပေးပြီးတရားဟောနိုင်ရင်ဘယ်လောက်တဲ့။တဏှာကြီးပဲတဲ့။ကြံတဲ့အချိန်တွေကဘသူကဟောနေတော့။အဲ့ဒါကြာနာတယ်ပေါ့။ကိလေသာဟောတာတွေကအများကြီးပြန်နော်ဇနီးရတမျိုးခင်မောရတမျိုးသားတမျိုးသမီးရတမျိုးဟိုကအညောင်ညောင်ဒီကအညောင်ညောင်ဆိုတော့အဲ့ဒါကိလေသာကဟောနေတာဘယ်သူကဟောနေတာအဲ့ဒါကြနာတယ်ပေါ့နာယုံနေမကောင်းဘုရားအရှင်များဒီမျိုးတော့နားထောင်ပြီးတော့ကိုအကြိုက်လိုက်ဆောင်နေတာလို့တော့ပြောလိုက်ကိလေသာစကားကြနားထောင်နေကိလေသာစကားကြဘာလို့နားထောင်တာလဲဆိုတတိလွတ်နေလို့ဘာလွတ်နေလို့တတိလွတ်နေလို့တတိလွတ်ရင်တိရတဲ့အတိုင်းပဲဗျလွတ်လဲချော်ချော်ပဲတတိလွတ်ရင်ပါတယ်
လွယ်လွယ်ချော်ချော်ပဲအဲ့တော့တခြားထားရမလားတတိထားရမလားဟောစကြာမင်းကြီးကရရှင်ကိုရမြကြီးရှိမောင်ရောက်လာပြီးတော့မြတ်စွာဘုရားတတိလေးကောင်းနေတဲ့ချိန်လာမေးတာနော်တခြားမင်းကြီးကလည်းတတိအများတန်းရှိသလားဟောပဲရှိမောင်ယောဂရီဥစဉ်တို့နဲ့အတူတူပဲတခြားမင်းကြီးဆိုပြီးသွားပြီးတော့လှုပ်ပြီးတော့ထင်ကြီးမိတယ်တတိကောင်းတဲ့အချိန်လေးမှာလူပြေဆင်းလာပြီးတော့ဘုရားရှင်ကသူသိကျင်တာလေးကိုလာလျှောက်ပြီးတော့မေးတာအခုလေယောဂီတို့တတိကောင်းနေတဲ့အချိန်လေးမျိုးပါရမီရှင်ဓမ္မဗိမာန်ကြီးတွေမှာလာပြီးတော့သစ္စာတရားနာကြတာတတိလွတ်သွားရင်ဆိုရင်သွားတော့ဦးဒီချိန်သွားလာတာအဆင်မပြေဘူးတဲ့အဆင်ရတာလည်းအဆင်မပြေဘူးခန္ဓာကိုယ်ကငါအကြိုက်မလိုက်တော့ဘူးဒီချိန်အိမ်မှာအေးအေးဆေးဆေးနားလိုက်အောင်မယ်သွားတော့ဦးဒီချိန်မထိုင်တော့ဘူးမနာတော့ဘူးဆိုအဲ့ဒါဘာလွတ်သွားတတိလွတ်သွားအဲ့ဒီတတိယသူတို့ကောင်းတရားဘက်ကိုတွန့်ပို့မပေးနိုင်တော့တတိရှိတဲ့ပုဂ္ဂိုလ်ကြတော့သွားပါရမီရှင်ဓမ္မပိမှန်ကြီးထဲမှာရောစကန်၃ရက်ကျင်ပနေတယ်မနေ့9နာရီဆိုရင်တရားသွားနာ7နာရီဆိုရင်ပြီးမှာပေါ့80နာရီဝနာပြီးတရားထိုင်တတိယတွန့်ထုတ်နေတာဒါကိုယောဂီတို့ကကိလေသာထူတော့ပီကက်ကက်လုပ်တာဗျာဘာထူတော့ကိလေသာထူတော့ဘယ်လိုလုပ်တော့ဥပေကတော်ပေကတည်းပေါ့ယောဂီတွေလက်ပထုတ်မဝေဘဲနဲ့နာမည်ပြောင်းရင်ကောင်းမလားဟင်လက်ပထုတ်မဝေနဲ့လေဥပေကတော်ပေကတည်းနော်အရာတကာကြီးလဲဗါရဲဥပေကတကမာကြီးတွေကတော်ပေကတခါတလေတတိယတွန့်ထုတ်တယ်ဓမ္မမိတ်ဆရာပေါ့ဟေးတငယ်ချင်းပါရမီရှင်ဓမ္မဗိမာန်ကြီးတွေမှာသစ္စာတရားတွေဟောကြားနေတယ်ဝတ္တနာတရားအထုံနေတယ်သွားမယ်လေအတိပါဘူးအေးအင်းတော့အားရလူစီတော့သွားပေါ့သွားပေါ့ဆိုတော့သူကမျက်စောင်းလေးထိုးပြောတာနော်ကြီးကြီးလေးလေးပြောတာမဟုတ်ဘူးကိုမလိုက်နိုင်တာဟုတ်နော်ကိရီတာထူတာတော်တော်ကြောက်ဖို့ကောင်းတယ်တချို့အဲ့လိုပဲနော်ကိုမလိုက်နိုင်ရင်လေအေးသွားအေးကောင်းတာပေါ့တို့ကတော့အိမ်မူကိစ္စလူမူကိစ္စတွေများပြီးတော့မလိုက်နိုင်သေးဘူးဟေးတတိယငါတို့ကိုသွားခွင့်မပေးဘူးဟာမိတ်အောင်လှုပ်ထားတာအဲ့တော့သွားပေါ့တာတုခေါ်ပါတယ်တာတုဒါတော့နှခွန့်ကြံသေးတယ်တချို့ကဒီလိုရှိသေးတာဟုတ်ဗျာနော်အကျိုးအသူများသူတို့ကောင်းလို့လုပ်တာကိုကိုမလုပ်ရတော့မကြိုက်ဘူးပြက်ပြေဘူးလားအဲ့ဒါစကံတကူမှာဒီကမာကြီးတောင်းကဥစဉ်ကိုလာကြတော့ရှင်ဖေဟာတဲ့ဒီပြောလို့ရှောက်ဆရာလေးရှိလို့ဖေဟာတဲ့ကမာကြီးရှောက်ပြားလို့ပါရှောက်ချင်ဒီရီယာစကံ9ရက်ကိုလာမယ်လို့တော့ရှစ်ဘက်အိမ်ကအမကြီးတယောက်ကအော်ပြောတယ်တဲ့ကမာကြီးဘာပြောတာလဲဆိုအေးတဲ့ခုနှစ်ရက်တရားစခန်းဝင်ရင်ခုနှစ်ရက်စားစေးတက်တာတော့ပေါ့အေးသွားပေါ့အေးတဲ့သူများသူတို့ကောင်းလို့လောက်တာကိုတာရုမခေါနိုင်ဘူးဝမ်းမမြောက်နိုင်ဘူးအဲ့တော့ရှင်ဘုရားရဲ့တပည့်တော်တို့ကအိတ်ကြီးတွေထုပ်ကြီးတွေမာပြီးတော့ခုပဲပြန်ဖြီးပြီးသင်ရတော့မာလို့လို့အိမ်ရှိထွက်ပြီးတရားစခန်းပဲဆက်သွားတော့မာလို့လို့ပုရုဇဉ်ရဲ့ကိလေသာများတိတ်ကြောက်ဖို့ကောင်းတယ်နော်သူတို့ကောင်းလို့ကိုမလုံနိုင်ရင်သူများလို့ရင်ကိုကဝမ်းမြောက်နှုန်မတော်ဘူးခေါ်ရမှာလေအဲ့တော့ရွက်တယ်လို့စောင်းတယ်လို့ခနဲ့တယ်လို့ဂျိုထိုးတယ်လို့ ਨੇ ပုရုဇဉ်ရဲ့ကိလေသာဘုသူရဲ့ကိလေသာတော့ဖို့တိတ်ကောင်းတာနော်အဲ့တော့ဒကမာကြီးတွေဘလို့ဆုံးဖြတ်တာရောဆိုတော့ဩကိုလို့ကိုလောမှာဆိုတော့တပြည့်တော်လည်းထွက်လာတာပေါ့ဒါကြောင့်ရောက်လာတာလေအဲ့ဒါဒကမာကြီးတွေကိုယ်တိုင်ရှောက်တာသူတို့ကောင်းလို့မေ့နေရင်တတိမပိုင်သူများလောက်တော့ကိုကမကြိုက်ဘူးပြကိုလည်းမလုံနိုင်ဘူးသူများလည်းကိုကအာမပေးနိုင်ဘူးဓမ္မမိတ်ဆွေတွေတရားစခန်းသွားမယ်ဆိုအေးဘာလေးလိုတယ်ငါတကုတ်ကူလူကျင်လို့ရစားပူးလေးလူမလားဆေးလေးလူမလားကိုကတောင်လှူလိုက်ရင်လေကုသိုလ်တောင်ရာလေးကိုကလေပံ့ပိုးပေးလိုက်ထောက်ပံ့ပေးလိုက်လေအားလို့လဲတရားစခန်းသွားမှာဘယ်နှရက်လဲခုနှစ်ရက်ဟောဟုတ်ပြီငါရစားပူးလေးတွေလူလိုက်ချင်လို့ညီတို့ဘွယ်ဘယ်နှယောက်တော့မင်းတို့ဘွယ်ဘယ်နှတော့၅ယောက်အေးရစားပူးလေး၅ဘူးကိုလူကျင်တာလေးလူလို့ရတယ်လေကိုကထောက်ပံ့ပေးလိုက်သူတို့အာထုမုတ်ဝိပဿနာကိုထောက်ပံ့ပင်ကိုဝိပဿနာအာထုတဲ့ကောင်မှလည်းကို့မှလည်းအခက်အခဲမရှိထောက်ပံ့တဲ့လူကပေါ်လာတာအကြောင်းကောင်းရင်အကြောင်းပြည့်စုံရင်တရားသဘောကဒီလိုလေးသွားတာနော်အဲ့လောက်ကလေးတွေရစသဘောပေါက်မှတတိဆိုတာကအများကြီးကိန်းနိုင်တာနေရာတိုင်းမှာကိန်းနိုင်သွားတာတတိကထားနိုင်သွားတာအော်ငါဒီစကားလေးပြောလိုက်ရင်သူအကျိုးရုပ်သွားမှာပါလားဒီစကားလေးပြောလိုက်ရင်ဒုတိယစကံတော်ဘုအနောက်ရှက်ဖြစ်သွားမှာပါလားစဉ်းစားတွေးတော်နိုင်တဲ့တတိယမရှိဘူးဖြစ်နေတယ်တော့ဒီကမာကြီးကတော့လုံးလျှောက်တာကြက်ရ
ရှင်ဖျားတဲ့တော်သေးရဲ့ဗျာတပီတော်တို့ဆုံးဖြတ်ချက်မှန်ကန်လို့တဲ့တပီတော်တို့ရှက်ပြီးတော့မသွားတော့ဘူးလို့တောင်မှကြည်အောင်တော့သူတော်ကောင်းလို့သူတို့တောင်တတိမဲ့သွားသေးတယ်လွတ်သွားသေးတယ်မသွားတော့ဘူးလို့တောင်သူတို့အဲ့လိုစဉ်းစားလိုက်သေးတာတဲ့။အော်ကိုလို့ကိုလို့တာပဲကိုတရားအထုံးမှကိုတရားရမှာပဲ။အဲ့လိုပြောပြီးတော့ထုတ်ကြည့်တဲ့အေးကြီးတွေဆွဲပြီးပြန်ထွက်လာတာတဲ့။တတိယံတိတ်ကြောက်ဖို့ကောင်းတယ်ဒီတတိလေးလွတ်သွားပြီဆိုရင်ယောဂီတို့စနေရဲ့ဗဇက်ကဒီချာပြောတာလားထင်ရပြောတာလားသင်္ခါရရဲ့သဘောဘာရဲ့သဘောထင်ရပြောတာဗျယောဂီတို့စနေရဲ့ဗဇက်ကအကြောင်းကျိုးကောင်းဆိုဝေဖန်စစ်စစ်မှုမရှိတော့ကိုယ်ပြလိုက်တဲ့စကားတကွန်တစ်ဖက်သားကိုထိကိုင်မလားနှောက်ယှက်ဖြစ်မလားစိတ်ပြတ်သွားမလားသူတို့ကောင်းတရားတွေဆုတ်ယုတ်သွားမလားဆိုတာမစင်စောင်းနိုင်တော့ဘူးတတိလွတ်သွားရင်လေအလွတ်သွားရင်အရေးကြီးတယ်နော်တရားတစ်လုံးတစ်လုံးကတိတ်တန့်ဖို့ကြီးတာ ఓ ဗျာနော်ဘုရားသကြာမင်းကြီးကမြတ်စွာဘုရားတဏှာကုံရနိဗ္ဗာန်ကိုရောက်ဖို့အတွက်တပည့်တော်တို့ဘလို့ကျင့်သုံးရမလဲဘုရားဒီလိုပြောတာ ఓ ဗျာဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးကမိန်တယ်ဗျာခန္ဓာနောက်ကပပင်စာမလိုက်စေနဲ့ဘလို့ပြောလဲသာသဘေညူတညာတော်ရှင်ကြီးမှုဒီလိုဓမ္မစစ်ကိုဖြေနိုင်တာ ው ဗျာเนาะကြာမင်းကြီးကမေးတာလေလောဘတဏ္ဍာကုံရနိဗ္ဗာန်ရောက်ဖို့တွေ့တပည့်တော်တို့ဘယ်လိုကျင့်သုံးရမလဲဆိုတော့ခန္ဓာနောက်ကပပင်စမလိုက်စေနဲ့ဘယ်လိုပြောလဲယောဂရှင်စနောခန္ဓာနောက်ကပါလိုက်နေကြပပင်စလိုက်ပပင်စဆိုတာတခြားပြောတာမဟုတ်ဘူးတဏ္ဍမာနာဒိဋ္ဌိဘာပြောလဲယောဂီတွေကတော့လိုချင်မှုတွေစုံပြီလားမစုံသေးဘူးထောင်လွှားမှုတွေစုံပြီလားငါအစွဲတွေစုံပြီလားလိုချင်မှုနဲ့ထောင်လွှားမှုနဲ့ငါအစွဲကိုတဏ္ဍမာနာဒိဋ္ဌိလို့ပြောတာ ਉਹ ဗျက်ခုယောဂီတွေကတော့လိုချင်မှုတွေလည်းမစုံသေးဘူးတိုက်တလုံးကနေနှလုံးလိုချင်တာပဲကာရစီကနေနှစီလိုချင်တာပဲသိမ့်တရားကနေ200လိုချင်တာပဲသိမ့်တထောင်ကနေ2000လိုချင်တာပဲလေလိုချင်မှုတွေလည်းမစုံသေးဘူးမာနမျက်မှောက်ထောင်လွှားမှုတွေလည်းမစုံသေးဘူးလေဒိဋ္ဌိငါအစွဲတွေလည်းမစုံသေးဘူးတဏ္ဍမာနဒိဋ္ဌိကခန္ဓာနောက်ကအမြဲတမ်းလိုက်နေတာ ਉਹ ဗျာနော်တဏ္ဍကောက်ကျစ်တယ်မာနကလိန်လေတယ်အတ္တအစွဲကရောင်ဝါဝါလုပ်တယ်ဒါကြောင့်ယောဂီတို့ဆိုတော့တတိတွေလွတ်နေတာလေလူကျင်မှုတဏ္ဍာကြောင့်လည်းတတိတွေလွတ်တယ်ထောင်လွှားတဲ့မာနကြောင့်လည်းတတိတွေလွတ်တယ်ငါဆွဲအတ္တကြောင့်လည်းတတိတွေလွတ်တယ်ဒီတရား၃မျိုးနဲ့၁မျိုးမျိုးနဲ့တတိတွေလွတ်နေကြတယ်လေလောဘလူကျင်မှုတွေအကြီးလာတာဘာလွတ်သွားလို့တတိလွတ်သွားလို့เนาะသူများကနိုင်တဲ့စင်းနဲ့မာနကြီးနဲ့အကြီးကျယ်နှိပ်စက်နေတာဘာလွတ်သွားလို့တတိလွတ်သွားလို့ငါဟာငါကိုငါဟာငါဥစ္စာငါသားငါသမီးငါပစ္စည်းတို့ပြီးစုတ်ကင်ထားတာဒီဘာလွတ်သွားလို့တတိလွတ်သွားလို့လေဒါတွေကအကြောင်းဝင်ဖြစ်တောင်မဟုတ်ဘူးနော်တတိလွတ်လို့ဖြစ်တာဘာလွတ်လို့ဖြစ်တာအဲ့တော့ဘုရားရှင်ကိုယ်တော်ကြီးကဘယ်လိုမိန်လဲအန္တာနောက်ကပပင်စာမလိုက်စေနဲ့တရားမင်းကြီးမေးလို့တည်တာနော်ဘယ်သူမေးတာတတိကောင်းတဲ့ချိန်လားမေးရတာဟုတ်ဗျတရားမင်းကြီးကရောအချိန်တိုင်းတတိကိန်းသလားအဲ့ဆိုယောဂီတို့ဇနုံနဲ့အတူတူပဲပေါ့ယောဂီတို့ဇနုံရောတတိတနေ့ကုန်ကိန်းနိုင်သလားဩတတိကမမိလိုက်တော့လိုက်နဲ့တတိကပါတယ်အဲ့လိုကြီးလားယောဂီတို့ဇနုံတတိကလေမမိလိုက်လွတ်လိုက်နဲ့သူတရားမထိုင်ဘူးလားထိုင်လားတရားထိုင်တယ်ဒါဒကမကြီးတယောက်ကလျှောက်လို့ဦးစင်းတော်မျက်စိလဲသွားတယ်ဒကမကြီးလို့ဒီချိန်တရားထိုင်ရတာအဆင်ပြေလားကောင်းလားလို့ခန္ဓာအကြောင်းသိလားလို့ရှင်ဘုရားရဲ့တဏှာကြီးတာကုံသွားတဲ့တပည့်တော်မင်းတတိယမမိလိုက်လွတ်လိုက်နဲ့တောက်စရနားမလဲဘူးဘာပြောတာပါလဲဒီမှာကြီးပြန်ပြောစမ်းပါဆိုထိုင်ရတာရှင်ဘုရားအဆင်မပြေဘူးတဲ့တတိယမမိလိုက်လွတ်လိုက်နဲ့ဆိုတော့ဩသူတဏှာကြီးလုံးလုံးတတိလွတ်နေတယ်ပြောတာဟုတ်လို့တဏှာကြီးလုံးလုံးဘာလွတ်နေအဲ့ဒါလိုမဖြစ်စေနဲ့လို့ပြောတာယောဂီတို့တတိတရားလက်ကင်ထားဗာတရားလက်ကင်ထားရမယ်ရေးကြည့်တယ်နော်ခုတရားမထိုင်ဘူးလက်ထိုင်လားဟောတရားထိုင်တယ်ဘုသူခန္ဓာကြည့်ဘုသူညံနေကြည့်မ
ကိုခန္ဓာကိုကိုညာနဲ့ကြည့်တော့သူများအကြောင်းသိတာလားကိုအကြောင်းသိတာလားအဲ့ဒါတရားသဘောပဲလေတရားသဘောဆိုတော့ကိုခန္ဓာဖြစ်ကြောင်းကိုသိအောင်လုပ်တာ ਉਹ ပြက်ဒီယောဂီတွေတရားထိုင်ပြီး5မိနစ်လောက်ရောက်လာပြီးအာနာပါနလေးရှုပြီးတော့တမာတိလေးငြိမ်လာပြီဆိုရင်ခန္ဓာကိုယ်ကြီးကမပြဘူးလားပြလားပြမယ်ဘာတွေပြမလဲတရားတွေပြမယ်ဘာတွေပြမလဲစင်နာပူတာပြမယ်တော့မပြောနဲ့နော်စင်နာလည်းတရားပဲပူတာလည်းတရားပဲစူးတာလည်းတရားပဲအောင်တာလေတရားပဲဘသူအပြဩခန္ဓာအပြတေတုံကြီးကပြတာလားခန္ဓာအပြတာလားဩတေတုံကြီးနဲ့တရားထိုင်တာလားခန္ဓာနဲ့လားဒါဆိုခန္ဓာကြီးကဘာတွေပြကျင်တတ်တဲ့တရားပူတတ်တဲ့တရားနာတတ်တဲ့တရားစူးတတ်တဲ့တရားအောင်တတ်တဲ့တရားတွေကခန္ဓာကြီးကပြတာလေကျင်စပူစအောင်စလीပြီးတော့မြင်အောင်ကြည့်လို့မောဂုဆရာကြီးကပြောတယ်နော်ဒီယောဂရီကစနော်ဘလို့ဖြစ်လဲဆိုတရားထိုင်ပြီဆိုရင်အသာတော့မလေးထွက်လေးရှုမှတ်ပြီးတော့7မိနစ်15မိနစ်ညင်းလို့မဲအဲ့တော့ဟုတ်နေတာပဲ။နိုင်ဘောလောက်လည်းရောက်လာတော့ကျင်လာပူလာတော့ခုနကတော့ဓာကြီးမရှိပါဘူး။ဘယ်ရောက်လာတော့ပါလဲ။စောစောကနေရရှိနေတယ်နော်။ဒါကမိုးစရိယာပြောတယ်ကျင်စပူစအသေးလေးတွေကနေရနဲ့မြင်အောင်ကြည့်လို့ပြောတာ။အဲ့ဒါတတိကောင်းမှကြည်နိုင်ဘာကောင်းမသူယောဂီတို့စနဘယ်လိုဖြစ်နေတအားပူလာမတအားကျင်လာမဟင်သွားပြီတအားပြင်းလာပြီအဆိုရင်ကျင်စပူစတော့ဟာတတိအားနေသေးလို့မမြင်တာပေါ့အဲ့ဒီကျင်စပူစကနေနဲ့တတိစိုက်ပြီးတော့အားကောင်းကောင်းနဲ့ကြည်လာပြီဆိုရင်တက်လာတာတိုးလာတာအရှိန်ကြီးမြင့်လာတာလေအကုန်လုံးအနိစ္စဆိုပြီးတော့ဖြတ်ချနိုင်တယ်လေအဲ့ဒီတတိအားကောင်းလာရင်နောက်ကပညာပိုပြီးလိုက်နိုင်တာပေါ့အကြောင်းခန္ဓာပေါ်ရာတတိပညာနဲ့စောင့်ကြည့်လို့ပြောတာ哦တတိယရှေကပညာကနောက်ကအဲ့ဒါကိုခန္ဓာပေါ်ရာတတိပညာနဲ့စောင့်ကြည့်လို့ပြောတာခန္ဓာပေါ်ရာတတိပညာနဲ့စောင့်ကြည့်ဘလို့လဲကောင်းတယ်အချိန်ရောက်စီပြီနော်တဏှာကြီးကဘာမှခန္ဓာလေးကုန်သွားတာနော်ခန္ဓာလေးကုန်သွားပြန်ဆက်ရမှာပေါ့နောက်ရက်တတိတရားလက်ကင်ထားမပြီးသေးဘူးเนาะကြာမင်းကြီးမေးတာတခုပဲရှိသေးတယ်သူကရှေ့ဆက်ပြီးတော့မေးမှာလေနောက်ဆုံးရှုွက်တရောလာတာလေเนาะအဲ့လိုမေးပြီးရင်ကြာမင်းကြီးကပဲပြမှာတော့နောက်ပြေပြမှာပေါ့ကြာမင်းကြီးက "तू မေးချင်တာမေးပြီးရင်ပဲပြမယ်"ယောဂီတို့လည်းသစ္စာတရားနာပြီးရင်ပဲပြမယ်နောက်ဆုံးကြာမင်းနဲ့အတူတူပြန်ကြပေါ်ရပြီဘသူနဲ့အတူပြန်မှာတော့ဟုတ်တယ်ကြာမင်းနဲ့တူပြန်မှာပေါ့ကဲတတိတရားလက်ကင်ထားပြီးတခြားကြည့်ရမလားခန္ဓာကြည့်ရမလားခန္ဓာမြဲသလားမြဲပါဘူးဖြစ်ပြီးတော့ဘာသစ္စာရှုတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နဲ့ချက်ဆိုင်ဒါဘသူရဲ့ကြိုက်ဘသူရဲ့လမ်းစဉ်ဘသူရဲ့အဆုံးမဖျားရဲ့ကြိုက်ဖျားရဲ့လန်စင်ဖျားရဲ့အဆုံးမယင်တယ်လေကင်းရောလိုချင်တဲ့နိဗ္ဗာန်မရဘူးလားယောဂီပေါင်းသူတော်ကောင်းတို့လည်းလိုချင်တဲ့နိဗ္ဗာန်ရောက်နိုင်အောင်တတိတရားလက်ကင်ထားပြီးဝိပဿနာတရားများကိုကြိုးစားအားထုတ်ကြပါလို့တိုက်တွန်းရင်းအချိန်ဆေလို့တော်ကြုံစို့အာ